လုံးမဲမင်္ဂလာပါပရိသတ်တွေအားလုံးကိုကျမတို့ရဲ့ဆံမြချန်နယ်လေးကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ပါရရှင်ဒီနေ့မှာတော့စိုင်းဆရာကြီးဒေါက်တာနိုင်မန်းလာရေးသားထားတဲ့ရာဇာတရရေတော်ပုံစံဆိုတဲ့သမိုင်းဆောင်လေးရဲ့အပိုင်းကိုကိုထိဆက်ပေးသွားမှာဖြစ်ပါရရှင်ပြီးရစကြိုသူမြတ်ကကုန်းဖိတ်ရှာတော့ဘယင်မင်းောက်ကိုမမင်းရာဇာတရကိုတွေ့မြင်ခွင့်ရပြီးအရှိန်မင်းကြီးလက်ဆောင်ပန်းနာများပါတော်မူပါလို့လျှောက်တယ်ဘယင်မင်းောက်လည်းဝမ်းသာအားရတော်မူတော့လက်ဆောင်ပန်းနာတွေကိုတင့်တင့်စွာနဲ့စီရင်စီတယ်လူ60ထမ်းမိုးရတဲ့ပစ္စည်းတွေကိုလှေသို့ထမ်းချစေတယ်ပြီးရစကြိုသူမြတ်ဟာခိုင်းတောက်ဆရာတော်တပါးကိုအဖို့ပြုလို့လက်ဆောင်ပစ္စည်းတင်ထားတဲ့လီနဲ့ရာဇာတရရှိရာတက်စကန်းကိုကူးတယ်ရာဇာတရရဲ့တန်းတန်းပုံဝအပြင်းမတ်မှာလှေဆိုင်လို့လက်ဆောင်ပစ္စည်းတွေကိုထမ်းနေစီပြီးတက်ပြင်းမတ်မှာစကန်ချနေတယ်ရာဇာတရကမူမဲ့သေးနာပတိတွေနဲ့ယာယီတဲနဲ့မှာဆွေးနွေးတိုင်ပင်နေစဉ်တံမြင်မန်း၌ရဟန်းနှစ်ပါးတို့သည်အိမ်ဝါမှကူးလာ၍ရောင်းနေပါကြောင်းကိုအမတ်ကြီးကတင်းလျှောက်တော်ကြောင်းညီလာခံခမကိုကြွလာရန်ပေးစီနေ။တင်နာပတိတို့လည်းရဟန်းနှစ်ပါးစလုံးကိုညီလာခံကျင်းမာယာကိုပေးဆောင်ခဲ့သည်။ပင်ရစကြိုသူမြတ်နှင့်ဂိုင်းတောက်ဆရာတော်တို့ကတိတ်တိတ်စွာခင်းကျင်းထားတဲ့နေရာမှာဝင်လို့ထိုင်ကြတယ်။ရာဇာတရကမူမဲ့တင်နာပတိတွေနဲ့ဆွေးနွေးလျက်စကြိုသူမြတ်ဝင်လာသည်ကိုမမြင်လျက်မသိလျက်ပြုတော်မူတယ်။အတိုင်ငယ်ကြောင့်မစကြိုသူမြတ်ထိုင်တဲ့ဘက်ကိုလှည့်ပြီးအရှင်ဘုရားတို့ဘယ်ချိန်ကရောက်နေကြပါသနည်းလို့မေးတော်မူလေ။ဟန္တာရီပြည့်ရှင်မင်းကြီးမြင်တော်မူကလေးကပဲငါတို့ရောက်နေကြတယ်ဆိုပြီးပြေတော်မူတယ်။ရာဇာတို့လည်းပြုံးတော်မူလို့စကြိုသူမြတ်နဲ့ဂိုင်းတော်ဆရာတော်တို့ကိုမြင်းတဲ့နေရာမှာထိုင်တော်မူရန်ပေးဆောင်နေ။စကြိုသူမြတ်ကခရီးဝေးကဆန်လာတော့သာသနာတရားကမင်းမြတ်တန်းငါတို့ထွက်လာ၍သတင်းစကားတရားစကားမေးမြန်းပြောဆိုရန်လာသည်မှာလက်ဆောင်ပစ္စည်းတန်မာရရှိသည်မျှရခဲ့ပါသည်အရှင်မင်းကြီးလက်ခံယူတော်မူပါလို့မိန့်ကြသည်ရာဇာတို့လည်းမူမဲ့တွေကိုဆရာတော်တို့နဲ့ပါလာတဲ့လက်ဆောင်ပစ္စည်းအပေါင်းတို့ဟာဆရာတော်တို့ရဲ့အုပ်ဆောင်မဟုတ်အင်းဝါပြည့်ရှင်ဘယင်မင်းောက်ပေးခဲ့သောဘန္နာရီဖြစ်တယ်ငယုံစေစမုံဖုံးမဲ့သိန်းတင်မောနှင်းရီပကန်းအဝိတ်ကရက်တာခါကော်စောစွန်းအုပ်တောင်းလန်တင်မောပကန်လပန်းစတဲ့ပစ္စည်းတွေကိုလက်ခံယူကြကုန်လို့မိန့်တော်မူပြီးစကြိုသူမြတ်ပတ်လေလို့ငါဆရာနဲ့ပါလာတဲ့ဘန္နာကာရမှာများပြားလှပေးတယ်ဆိုပြီးပြည့်တွေ့တော်မူတယ်။အဲဒီနောက်တော့ငါဆရာစ조사အထုတ်လို့ကျွန်တော်တို့ထံသို့ကြောက်ရောက်လာတဲ့ကိစ္စကိုမိန့်ဆိုပါဆိုပြီးစကြိုသူမြတ်ကိုရှောက်တယ်။တန်ခနာတရားကအရှင်မင်းကြီးသည်조사အထုတ်၍အင်းဝါတို့ဆန်တက်လာတဲ့အကျိုးကြောင့်ကပသူနီလို့ငါတို့စိတ်မှာသိလို့တော့ကြောင့်ငါတို့ထွက်လာခြင်းဖြစ်တယ်။အကျိုးအကြောင်းသိရသောငါတို့ဂိုင်းစီယာတန်ဃာတော်များစုယုံ၍ဆွေးနွေးတိုင်ပင်ပြီးဆောင်ရွက်ပင်းရန်ဖြစ်ပါれဆိုပြီးစကြိုသူမြတ်ဆိုလေ။ရာဇာတရကတပည့်တော်သည်ဘိုးဘာအင်အားများစုယုံ၍စစ်ကြီးတက်လာသည်မှာအလိုဆန္ဒအကြောင်း၄ပါးရှိပါれ။ဒိအင်းဝါပြည့်ရှင်ဘယင်မင်းကြီးစွာစောခဲဟာမာမိတ်လန်းစင်ကိုဖျက်တော့လို့ဘိုးဘာရီစုယုံပြီးဟန်သာရီပြည်ကိုစုံစင်းကတပည့်တော်၏မြို့စုနေပြားကိုဖျက်ဆီးတိုက်ခိုက်ခဲ့မူတယ်။တပည့်တော်သည်ရာမညဒေသတိုင်းတွင်ရေမြေရှင်ထိဖြူဆောင်နှင့်မင်းဧကရစ်တပါးဖြစ်ပါလျက်အင်းဝါပြည့်ရှင်မင်းကြီးစွာစောကဲလက်ထက်ကအထင်သေးခဲ့သည်ကိုပြန်လည်ချေပရန်အတွက်ဆန်သက်လာသည်ကတချံ။နှင်းအင်းဝါပြည်ကိုလက်ဝဲသွင်း၍ရာမညဒေသတိုင်းခွေမှိုင်းပြုလျက်ဟန္တာရီပြည်ကိုချက်တွင်လိုသောကြောင့်ဆန်လာသည်လည်းတချံ။၃အင်းဝါပြည်တွင်မြတ်စွာဘုရား၏ဓာတ်တော်ကိန်းဝတ်သည့်ဇေဒီပထိုးတွေကိုဖူးမြော်လိုသည်ပူဇော်လိုသည်သာသနာတော်အားထုံးလင်းရန်တိုးတက်ကြီးပွားစေရန်တပည့်တော်ပြုပြင်ဆောက်ရှောက်လိုသည့်ဖြင့်ဆန်တက်လာသည်လည်းတပါ။၄တခြားတပါကရှင်မင်းဧကရေတို့၏အစဉ်လာဝတ္တရားရှာမရောက်ခဲ့ရတဲ့ဌာနေဌာနသို့နိလကြာမြင့်စွာတပည့်တော်သည်အောင်မြင်သောစေချောင်းခီးဖြင့်လှည့်လည်ရောက်ရှိခဲ့သောကိုပေတတ်အခရာတင်စဉ်၍နောင်လာနောင်သားတို့ပြောစမဲ့ပြုစေရန်ကြည်တန်လျက်ဆက်နက်လာခြင်းဖြစ်ပါသည်။ပင်ရရေစကြိုသူမြတ်ဟာရာဇာတရရဲ့အကြောင်းပြချက်လုံရင်ဆန္ဒ၄ပါးတို့ကိုကြားသိရတော့ပြုံးတော်မူပြီးအရှင်မင်းကြီးမိန့်ကြားတဲ့အချက်၄ချက်နဲ့ပတ်သက်လို့ငါရှင်းလင်းပြပါမယ်။သာသနာတရားကတရားမြင့်မြတ်နာကြားတော်မူပါ။မဟာမိတ်တရားကိုပယ်ရှားရဆိုသောအင်းဝဘယင်မင်းကြီးစွာစောခဲ့သည့်နှဲ့ရောဆန့်ခဲ့တဲ့အတွက်ယခုမရှိတော့။အဲ့ဒီမင်းနဲ့လုံခဲ့ပြီးတဲ့အတိတ်ကရညူရန်စဖြစ်ခဲ့သည်ကိုယခုပြန်လေခြေပလူတွေဆိုတဲ့သာသနာဒါယကတရားမြင့်မြတ်ဆိုသည်မှာလွန်စွာအပြစ်ကြီးလင်းလာတယ်လို့
ငါတို့ဖုံးရှင်တန်ဃာတော်များမိမိတယ်ဒီအပြစ်ကိုတကားကြီးအောင်လေးနက်စွာဆင်ញင်စင်းသားရန်ငါတို့မြတ်တာရက်ခံအပ်ပါတယ်ငါတို့ဘက်ကမာမိတ်တရားထားခဲ့ပုံရှေ့ကအကြောင်းတစ်ခုကိုငါပြောပြမယ်ရှေ့ကပောက်ကံပြည့်ရှင်နော်ရထာမင်းစောသည်တင်ကိုတရကုန်းနှင့်ဆန်တော်တက်ကိုကြိုးစိုးပြဆောင်ရန်စုံခဲ့ပူသည်ပြီးသောဆိုင်သောငါသည်မွန်ပြည်မွန်တိုင်းမွန်နေချားသို့ကျုံခဲ့ပြီတကားမွန်ပြည်နှင့်မြမပြည်တို့သည်ရှေ့တော်ခါကပဲမာမိတ်လမ်းစဉ်ကိုလိုက်ခဲ့သောမာမိတ်နိုင်ငံချင်းကြီးဖြစ်ကြသည်အကယ်၍ငါသည်သူတိုင်းသူနယ်မြေတွင်သို့ကျုံရင်ဝင်ရောက်ခဲ့မှုကသန္တာရီပြည့်ရှင်သည်ငါအားတန်တရားဖြစ်ပေါ်လျင်ရှေးစင်လာမဟာမိတ်တရားထားခဲ့သည့်အရေးပြည့်ချိန်မေပါတကားလို့မိန့်တော်မူပြီးတော့ပောက်ကံဘရင်နောယထာမင်းစောဟာတင်ကိုတရကုန်းထက်ကစံတော်တက်ကိုပင့်ဆောင်ခြင်းမပြုတော့ဘဲကျေးဇုံနဲ့ကြားကနေပောက်ကံကိုလှည့်ပြန်တော်မူလေမဟာမိတ်တရားပြက်ပြားမှဆိုးလို့ကုသိုလ်ရေကုန်အောင်လျှော့ထားလိုက်ရတယ်ရှေးရှေးကမေးဂရိတို့သည်ပဝိနည်းအစဉ်လာမဟာမိတ်တရားကိုအဲ့လိုဆောက်ရှောက်ခဲ့တယ်ဒါကြောင့်နှစ်ပြည်တော်ထိပြူဆောင်မင်းတပါတို့သည်နတ်စည်းစိမ်တမတ်တိကိုအတူတူကခန်းစားရတယ်လို့အေးစမ်းတာယာကြတယ်။ဘေးရနေရကင်းလို့စိတ်ချင်းရဲ့ပင်ပန်းချင်းမရှိအချင်းချင်းရန်ညွန့်ရစားမရှိပကတိချစ်ချင်မှုရှိကြတယ်။အဲ့လိုမိန်နေအရိကာရာဇာတရကဆရာတော်ရဲ့စကားမှာတင့်လျော်ပါတယ်။ဒါပေမဲ့အိမ်ဝဘရင်မင်းကြီးဆွာစောကဲသည်တပည့်တော်ထက်အသက်ကြီးသူဖြစ်ပါလျက်ရှေးမင်းအေဂရိတို့၏အစင်လာတရားကိုမစင်းစားမစင်ချင်းမာမိတ်လမ်းစဉ်ကိုဖြတ်၍ဘိုးဘာအင်အားကြီးမစွာနှင့်ဆုံဆင်းလို့တပည့်တော်၏ရေမြေကိုသူ့လက်တွင်သို့တုတ်သိမ်းရန်ကြံဆောင်ခဲ့သည်။ဒါကြောင့်ပြန်လည်ခြေပါတဲ့အနေနဲ့တပည့်တော်၏ရေမြေကိုချဲ့ထွင်းရန်စစ်ချီလာသည်ကိုဆရာတော်ကပောက်ကွယ်ပြည့်ရှင်နောယတာမင်းစောလိုမျိုးပြုံမှုလိုက်နာစင်းလို့ဒီမှာတပည့်တော်၏လက်ကိုဆွဲချုပ်ထားပြီးတပားသူကိုရိုက်နှက်စေတဲ့ကဲသို့ဖြစ်နေသောကြောင့်ဆရာတော်သည်မတရားပါတကား။အဲ့လိုမိန်နေရာဇာတရရဲ့ပြည်တင်စကားကိုကြားတော့စစ်ချိုသူမြတ်ကဒီကဲသူသူရှင်ဆိုဒီမှာငါသည်တိလာဓမ္မမရှိဘုရားရဲ့တိတ်္ကာပုတ်တွေကိုမဆောင်နှိမ်သောရဟန်းနဲ့တူနေပြီတော်တယ်။ဂျာလူဟန်ဆောင်သောမိစ္ဆာစိတ်ရှိသောကောက်ကြည့်ဆင်းလဲပြီးတပတ်သူကိုပျက်စီးစီရန်လှည့်ပြောလိမ်မျောတတ်သောရဟန်းနဲ့လည်းတူနေတော်တယ်။ကိုယ်ပဲလူကိုအနိုင်ပေးလို၍တပားလူကိုရှုံးစေလိုသောစစ်ရှိရင်ဆိုပြီးငါအာတကားတော်ဆွဆဲသည်လို့ဖြစ်ခဲ့ပါမူ။ငါသည်ဖျားသိခါပုတ်တွေကိုမဆောင်ထိန်တဲ့အတွက်ဒုက္ကဋိတို့လာ၍ဒုက္ခခံစားရပါမည်။ငါသည်ထို့သောမဟုတ်တိလဓမ္မကိုခိုင်ခန့်အောင်လက်ကင်ထား၍သိခါပုတ်တွေကိုအမြဲဆောင်ထိန်ပြီးဘုသူကိုမှရံညူးမပွေ။တရဝအပေါင်းတို့ကိုထာဝစဉ်မေတ္တာပို့သာပါれ။ငါ၏ဇာတိဆက်ရင်းကပဲအင်းဝါနှင့်ဟန်သာရီနှစ်ပြည်တော်လုံးရှိတရဝတွေကိုတာတူညီမျှစွာချစ်ပါれ။ဂျာလူဟန်ဆောင်သောမိစ္ဆာစိတ်ရှိသောကောက်ကျစ်ဆင်းလဲပြီးတပတ်သူကိုပျက်စီးစေရန်လှည့်ပြောလိမ်မျောတတ်သောရဟန်းနဲ့လေတူနေတော့တယ်။ကိုမက်လူကိုအနိုင်ပေးလို့၍တပားလူကိုရှုံးစေလိုသောစိတ်ရှိရင်ဆိုပြီးငါအားတကားတော့ဆွဆွဲသလိုဖြစ်ခဲ့ပါမူ။ငါသည်ထိုသောမဟုတ်တိလာဓမ္မကိုခိုင်ခန့်အောင်လက်ကင်ထား၍တိခါပုတ်တွေကိုအမြဲဆောင်ထိန်ပြီးဘသူကိုမှရံညုံးမပွေ။တရဝအပေါင်းတို့ကိုထောက်ဆင်းမြတ်တာပို့တာပါလေ။ငါရဲ့ဇာတိဆက်ရင်းကပဲအင်းဝါနဲ့ဟန်သာရီနှစ်ပြည်တော်လုံးရှိတရဝတွေကိုတော်တို့ညီမစွာချစ်ပါ रे စေတနာထားပါ रे နိုင်ငံသူနိုင်ငံသားရဟန်းတန်ဃာတွေဟာတကယ်လို့ဒုက္ခရောက်လို့မငြိမ်မသက်ဖြစ်ခဲ့ရင်ဒါနသီလဘာဝနာတရားတို့နဲ့ကင်းွာလို့ပိဏကတ်တော်ကိုရွတ်ဘက်သရေဆယ်နိုင်ခြင်းရှိတော့မှာမဟုတ်တိုင်းပြည်တွင်ဒီမြကြီးကျယ်သောအကြောင်းတရားဖြစ်ပေါ်တော့မှာကိုငါတို့ဘုရားသားတော်တွေကတွေ့မြင်လျက်မကူညီမထောက်ပံ့မတားမြစ်ရင်တိတ်ခါပုတ်တွေကိုမဆောင်နှိမ့်နာနဲ့တူတော့ रे နှစ်ပြည်တော်လုံးမှာအလွန်တရာကြီးမားတဲ့အပူမီလောက်ကြီးတောက်လောင်နေရင်တော့လူတော်ဝါရီဒုက္ခရောက်ကုန်တော်မူ။ဒါကြောင့်တချောင်းခုကိုရန်အားထားရန်မရှိတော့။ပုံရှိမြတ်စွာဘုရားရဲ့သာသနာတော်ကပဲရဟန်းပုံနာတိုင်းသူပြည်သားတွေမိကိုစည်းကံရန်ဖြစ်တော်တယ်ဆိုပြီးငါစင်ညင်စင်သားတွေ။မွန်နဲ့မြန်မာနှစ်ပြည်တော်လုံးကရာဇဌာနကြီးဖြစ်ကြပြီ။ဗုဒ္ဓရဲ့အစုံမှဓမ္မအစုံမှတန်ခါအစုံမှအစဉ်အတိုင်းဘုန်းသမားရှင်မြတ်စွာဘုရားဟောကြားထားတဲ့ခန္ဒီတရားတော်ဟာအလုံးမြင့်မြတ်လာတယ်။အရှင်ဂရုမေကဗုဒ္ဓဘုရားရှင်ရဲ့အဆုံးအမကိုအစဉ်၌လိုက်နာကျင့်သုံးခဲ့သောဘုရားသာသနာတော်ကိုဆောက်ရှောက်ချီးမြှောက်တမ်းမြည်နေ။မင်းတပါတို့ကသာသနာဒါယကာရီဖြစ်ကြတယ်ဆိုတာကိုတစ်ပတ်စလုံးသိမြင်ကြတယ်။ယခုဟန်သာရီပြည့်ရှင်မင်းတရားကြီးကဘောပိုင်အင်အားကြီးမားစွာနဲ့ရန်ညိုးဖွဲ့လို့အင်းမကိုချီးခဲ့တယ်။တိုင်းစုံနေပြမြို့ရွာတွေကိုဖျက်ဆီးတဲ့အတွက်ရဟန်းပုံနာပြည်သူပြည်သားတွေဟာဒုက္ခနဲ့ကြုံကြရရတယ်။ကုသိုလ်တရားတွေပြည့်စဲကုန်တယ်။တပါးသူကအလင်းပြုတ်မှုထားတဲ့အတွက်ကိုကရံညိုးဖွဲ့လို့
တကယ်တော့ခြေပါရမယ်ဆိုပြီးဘုန်းသမားရှင်မြတ်စွာဘုရားဟောကြားထားတဲ့ပါဏိပါဒမရှိပါတကားသာသနာ့ဒါယကဖြစ်တဲ့ထန်သာရီပြည့်ရှင်ရာဇန္တရမွန်ဘီရင်ကမြတ်စွာဘုရားရဲ့တရားတော်နဲ့လွဲမှားစွာပြည့်မှုမိမှာဆိုတဲ့အတွက်ကြောင့်ငါသည်ကြိုးစားအားထုတ်ကမေတ္တာစေတနာနဲ့လာရောက်ကူညီထောက်ပံ့ခြင်းဖြစ်တဲ့သာသနာ့ဒါယကဖြစ်တဲ့တကားတော်အားခန္ဒီတရားကိုလက်ခံထား၍ဆောက်ရှောက်ပါရန်ငါသတိပေးတိုက်တွန်းအပ်ပါသည်ဆက်ကြိုသူများရဲ့စကားကိုကြားတော့ရာဇာတရကဆရာတော်သည်တပည့်တော်အားမေတ္တာစေတနာဖြင့်ကူညီထောက်ပံ့ခြင်းတရားတရားပေးခြင်းဗုဒ္ဓရဲ့အစုံအမအခန္ဒီတရားကိုလက်ခံထားရန်တိုက်တွန်းခြင်းကသင့်လျော်ပါသည်ဆရာတော်သည်မိစ္ဆာစေမရှိဥပက္ခစေမရှိမြည်သည့်ဘက်ကမှမဝင်စားတပတ်စလုံးကိုသာနုညီမြသောစေတနာထားသည်သာသနာတော်ကို၎င်းတရားအပေါင်းကို၎င်းအနည်းငယ်မရှိစေလိုကြောင်းမှတ်ခံခဲ့ပါမူဆရာတော်သည်မြည်သည့်အတွက်ကြောင့်အင်းဝပြည့်ရှင်မင်းကြီးစွာစောခဲ့အားရခင်ဟန်နာရီတို့စုံစင်အခါကတကယ်တို့တရားမပြမတားမြစ်ခဲ့ပါသနည်းဘုရားရဲ့အစုံးမသုံးတဲ့အတိုင်းသတိမပေးမတိုက်တွန်းခဲ့ပါသနည်းတမာဒိဋ္ဌိကိုယူလို့ခန္ဒီတရားကိုလက်ခံထားရန်ပသူကြောင့်မဟောပြောခဲ့ပါသနည်းမင်းကြီးစွာစောခဲ့သည့်တပည့်တော်ဤဟန်နာရီတိုင်းစုံနေပြမြို့ရာတွေကိုဖျက်ဆီးပြီးမိမယောက်ျားကြီးငယ်တွေကိုဖမ်းပြီးတုံမှန်းပြုစဉ်ကပသူကြောင့်ဆရာတော်မဟောပြောခဲ့ပါသနည်းဆရာတော်သည်သစ္စာတရားကိုစောင့်ရှောက်တယ်လို့ဆိုတာကပသူပါလေဆရာတော်ရဲ့စေတနာကတပတ်ဆောင်နှင်းဖြစ်နေတယ်။တပားသူကကိုယ်ဝါပြုမှုခဲ့တီကိုကိုကပြန်လေချိပါရမယ်ဆိုပြီးဖယောပါဏိပါဒမရှိလို့ဆရာတော်ဆိုသည်မှလဲဟန်သာရီပြည်သည်ဖုံးရှိမြတ်စွာဘုရားရဲ့သာသနာတော်နှင့်ငါးထောင်တည်တံဖို့ထုံးလင်းတောက်ပရန်အလို့ငါတန်ဃာရီဒရဝါရီမိကိုအားထားရန်ပါဠိပါဒဖယောရှိတဲ့အတိုင်းတပည့်တော်တို့မင်းရဲ့ဂရိတ်တွေကကောင်းစွာဆောင်ရှောက်ဆောင်ရွက်ခဲ့တယ်။ဤတီကိုအင်းဝပြည့်ရှင်မင်းကြီးစွာစောကဲစုံစင်းလို့သန္ဓနာတရားဌာနကိုဖျက်ဆီးခဲ့မှုတီကိုဆရာတော်မမြင်မတွေ့လောကဓမ္မတာရှေးမင်းဧကရေတုရဲ့အစဉ်လာပဝင်းဤအရာအင်းဝကိုဒကာတော်ခြေပတုံမြန်ရန်စစ်ကြီးလာကမှဆရာတော်ကတိခန့်စီလိုတယ်ခန္ဒီတရားကိုလက်ခံထားစီလိုတယ်လို့ဆိုသည်မှာတပတ်သက်မဖြစ်နေပါသလုံးဆရာတော်သည်ဖြောင့်မှန်သောတရားဓမ္မ၌တည်တတ်နေပါ၏လောရာဇာရိရဲ့စကားကိုကြတော့ဘင်းရစကြိုသူမြတ်ကပြုံးလျက်ပင်အရှင်မင်းကြီးမိတ်ဆွေခဲ့သည်မှာတင့်နှင့်လျောက်ပတ်ပါ၏တိုင်မင်းငါသည်ဖျားဟောဖြစ်တဲ့ပိတကတ်တော်၌လာသည်ကိုသာဆိုပါသည်ဒီကမာရီပထမပွင့်သောကကုတ္တမြတ်စွာဘုရား၏သာသနာတော်မှစ၍ဟောကြားခဲ့တဲ့ခန္ဒီတရားသည်ယနေ့ထိတခုရီသောခန္ဒီတရားဖြစ်ပါ၏အကျင့်ပုဂ္ဂိုလ်တို့သည်ခန္ဒီပါရမီကိုဖြည့်ကျင့်၍ခိုင်မြဲစွာထိမ့်သိမ့်ထားနိုင်လျင်တရားပါရမီကိုပါထက်ကုသိုလ်ကြီးမားပါ၏ယခုဟန္တာရီပြည့်ရှင်ရာဇာတရသည်အင်းဝကိုရညှိုးဖွဲ၍ခြေပါတက်ခိုက်ခြင်းအနာဟိတပြုခြင်းတိုင်းစုံနေပြမျိုးရွာတွေကိုဖျက်ဆီးခြင်းကိုပြုမှုခဲ့တယ်။ဟန္တာရီပြည်ကိုချက်တွင်ပြီးတန်တနာကိုတည်တတ်စီလိုတယ်လို့ဆိုသည်မှာအကျိုးတစ်ခုတည်းသာမဟုတ်။အပြစ်လဲရှိသည်ကိုငါသတိပေးလိုတယ်။တနည်းဆိုရရင်တော့တာရီနာနဲ့ပြည်ငရဲပြည်ဇမှုဒိတ်ကျုံဆိုပြီးဘုံသမားတို့ကအကျင့်ဝန်းမှာယူဇနာတစ်သောင်းစီတူညီစွာရှိကြတယ်။နဲ့ပြည်နဲ့ဘုံမှာနဲ့ဦးရှင်နဲ့ဗိမာန်နန်းနန်းတွေတည်တည်ရှိကြတယ်။ကုသိုလ်ကံတရားအရချမ်းသာစွာဆန်းစားကြတယ်။အချင်းချင်းခိုင်ရန်ဖြစ်စီဖို့အကြောင်းချင်းရာမရှိကြ။ဇမှုတစ်ပါးကျွန်းလို့ဆိုတဲ့လူပြည်လူပုံမှာတမုံတရား4000ယူဇနာ၊ပြိမဝင်တာတော3000ယူဇနာ၊လူနေရယူဇနာ3000ဆိုပြီးရှိတယ်။ရှင်မင်းဧကရေအစဉ်ဆက်ကစ၍တိုင်းကြီးပြည်ကြီးများတည်ထောင်ခဲ့ကြတယ်။ဖျားလာဗောဓိတတ္တဟာနွားလောက်တပဖြစ်စီမှာပုံနာဆရာတို့ကတိုင်းပြည်မြို့ရွာတွေကိုတခြားတခြားသတ်မှတ်ပေးခဲ့ကြတယ်။သူတို့ကအယောယောရှက်ရှက်မနေကြတိုင်းပြည်မြို့ရွာနေပယ်တွေကိုတူးထန်ကတူးကလူယူခြင်းဝိဝါဒကွဲလို့တိုက်ခိုက်ကြခြင်းမရှိခဲ့ကြ။အေးချမ်းသာရစွာနေကြတယ်။မဟာဝီစီငရဲမှုကယူဇနာတသောင်းမင်ကျဲဝန်းတော်လေလဲလက်သောနေရအားလက်သောနေရဆိုပြီးမရှိ။ကြက်တီကြီးမြောင်နေဇန်နစ်ကိုကြီးလောင်းနိုင်တိတ်တလို့ဖြစ်တယ်။ဘာကြောင့်လဲဆိုတော့တရားတို့သည်လောဘဒေါသမောဟကာယကံဝစီကံမနောကံလို့ဆိုရတဲ့အကုသလကံ၁၀ပါးတို့ကိုလိုက်စားကျင့်သုံးကြတယ်။တရားကုသိုလ်ကံတို့ကညက်ပတ်ရှုံညံနေလူဘွားကစွတ်တေခဲ့သောပစ္စာနန္ဒီယကံကြောင့်ငရေကိုကြပြီးမရေမတွက်နိုင်အောင်ခန်းစားရမယ်။မတက်ရိုက်ရသော၎င်းထိုင်လျက်သော၎င်းအိမ်လျက်သော၎င်းတန်များထ၌စက်တီးစနေရ၍ငရေမီအလောင်းအကျွမ်းကိုအမြင်မပြတ်ခံနေရမယ်။ဒါကြောင့်ပစ္စာနန္ဒီယငရေလို့ခေါ်တယ်။ယခုအင်းဝနဲ့ဟန်သာရီပြည်တို့ဟာအဲ့လိုစက်တီးကြီးမြောင်းနေမဟုတ်။တပြည်နဲ့တပြည်ကွာဝေးလာတယ်။တပြည်ကတပြည်ကိုရောက်အောင်အချင်းနလာကြများခီးသွားရတယ်အချင်းချင်းတွေ့လို့နေရတာမဟုတ်
ကြည်တော့မှထဲလို့သိတဲ့ဆံမုံနဲ့တူတာမဟုတ်ပြေစာနဲ့နီးရငင်းနဲ့လေတူရင်မဟုတ်ပါတကားဟန်သာရီပြည့်ရှင်ဟာကြိုးစားအားထုတ်လို့ရာဇဓမ္မအစင်လာကိုခြေပရန်ရန်သူကိုနှိမ်နှင်းလို့အင်းဝပြည်ကိုလက်ဝဲသွင်းရန်စစ်တေနကပြုဟခင်းလို့အရိယာတန်ဃာတော်နဲ့နိုင်ငံသူနိုင်ငံသားတွေကိုစုပူလှူရှာပြည်လွှာတိုးဝှေ့စေပြီးပြေစာနဲ့နီးရငင်းရင်မိလို့မျိုးပူလောင်စေသည်မှာတရားတော်နဲ့မညီဒီအကုသိုလ်တရားကြောင့်ဖြစ်ပေါ်လာတဲ့ဘေးအန္တရာယ်တို့ကပြုမှုသူအားသာဝိတုကလည်းစီမင်းငွားချီအားကိုလှဲပင်းလိုက်လို့လိမ့်တယ်လို့အဲ့ဒီအကုသိုလ်တွေကအရှိန်မင်းကြီးနောက်ကိုတကောက်ကောက်လိုက်နေမင်းစစ်တေနကပြုဟခင်းလို့တိုက်ခိုက်ခြင်းထုတ်ခုတ်တပြက်ခြင်းရဲ့အပြစ်ကြောင့်အပယ်လေးပါးမှအရှိန်မင်းကြီးလုခွေးနိုင်မှာလုံးစစ်ကြောသူမြတ်ရဲ့စကားကိုကြတော့ရာဇာတွေကယခုတပည့်တော်သည်စစ်တေနကပြုဟခင်း၍အင်းဝသို့ချီလာသည်မှာအကျိုးနဲ့အပြည့်ဒုံနှဲနေတယ်ဆိုပြီးဆရာတော်မင်းနဲ့တိုင်မှတ်ပါတယ်အကျိုးကတစ်ပတ်အပြည့်ကတစ်ပတ်အပြည့်ကိုအကျိုးနဲ့ဆေးကြုံလို့မရစီနဲ့ရေကိုတခုတည်းဖြစ်အောင်မှေ့တော်လဲမရတဲ့ကဲ့သို့စီကတတိရေကတကြားစီနေမှာပဲတပည့်တော်သည်အကြောင်းမရှိပဲအင်းဝသို့မကြည့်ပါဖရာသာသနာ၌တဲသောဂုံကျေးဇူးရှိသောပုဂ္ဂိုလ်တွေကိုဘူပန်တော်ကဖြစ်စေရန်ပျက်စီးညှိကြသွားစေရန်ရည်ရွယ်ချက်မရှိသရဝါပေါင်းတို့အားဖရာသာသနာတော်၌တည်စေရန်ဖျား၏တရားတော်ကိုကိုလုံးကြလို့တမာပတိပတ်ကောင်းတဲ့ခြင်းမှာတည်စင်လို့တဲ့စေတနာကြောင့်ချီလာခြင်းဖြစ်တယ်။တပည့်တော်၏စိတ်တွင်ရွှေကုံငွေနဲ့လဲလဲယူမေ။ပရမားကြောင့်ကိုရွှေနဲ့ပဲလဲယူမေ။ရှေးဂရိမင်းတို့၏ပဝေနီအစဉ်လာရောက်တဘာမင်းကပြုမူထားတဲ့အမှုကိုပြန်လဲချေပါရှာမေ။ယာဇဓမအစဉ်လာမှာအကျိုးနဲ့ပြေကဒုနယ်လျက်သာဖြစ်မေ။တန်တရားမှာကျင့်လင်နေသည်မျှဘသူကမှအပြစ်ပါပါအကုသိုလ်ကံကလွတ်အောင်မယုံထွက်နိုင်။စေကျန်စီသည်မြပညာဉာဏ်နှင့်နှိုက်စခြင်းသာပဒါနာဖြစ်တယ်။ဤသူတို့ကိုတပည့်တော်မြင်၍သူကအလင်းပြုမှုထားတဲ့အမှုကိုပြန်လည်ချေပါလိုခြင်းဖြစ်ပါတယ်လို့ဆိုတယ်။စကြောသူမြတ်ကလည်းဤသူပြန်လည်မိတ်ဆိုပြန်နေ။အကယ်၍သာသနာတော်ရဲ့ကအရှိမင်းကြီးဟာရာဇဓမ္မဆင်လာတိုင်းသူကပြုထားသည့်ကိုကိုကပြန်လည်ချေပါရန်အကျိုးအပြည့်ဒွန်းတွဲနေတဲ့စင်တင်နကပြုဟာကိုခင်းကျင်းလို့ရင်တော့စစ်နိုင်အောင်စင်ငါလေးပါးတို့ကိုတည်ထားရန်လိုအပ်တယ်။စေငါလေးပါဟူသည်ကတင်းဗလင်စာတင်းနေကအင်အားကိုတည်ရမင်းကြီးသည်နေ၌သာဆွမ်းအားရှိတယ်ဂျိုးသည်နနက်ပိုင်းနာသာဆွမ်းအားရှိတယ်ကျင်းငတ်တာလိကာတို့သည်အာကာသ၌သာဆွမ်းအားရှိတယ်ငါတို့သည်ရေ၌သာဆွမ်းအားရှိကြတယ်နေကာလင်စာစစ်တိုက်ရမယ့်အချိန်ကာလကိုတည်ရမင်းစည်ရဲ့အချိန်နေစင်ရာဆူယုံမှုညင်ညွတ်မှုစီလုံးမှုပျော်ရွှင်မှုတက်ကြွမှုရှိမရှိတည်ရမင်း၃ဒေသင်စာတင်းလျော်သောအရက်ဒေတာကိုသိရမည်။စင်ရာပြေဝမှုရှိရန်ရိခာရမည်ဒေတာဟုမဟုသိရမည်။၄ဥရုရာစာဥရုသုံးပါးတို့ကိုသိထားရမည်။ဤစင်ငါ၄ပါးတို့ကိုသိထားမှသာစီအောင်မြင်မှုကိုရရှိနိုင်မည်။ယခုအရှိမင်းကြီးရဲ့မူမဲ့ဒေနာပတိတွေဟာစင်ငါ၄ပါးတို့ကိုမသိဘဲအင်အားလုံးရှိနေအင်းဝကိုဝသနာဥရုကာလမှာချီလာကြတာဖြစ်တယ်။အင်းဝကဟန်နာရီထက်များစွာမြင့်တဲ့နေရာမှာတည်ပါလေ။ရှေးကနော်ဝတာမင်းစော့ဟာတိမ်ငူထရကုံကဆန်တော်တက်ကိုပြေဆောင်ရဲ့ဆုံရမှာပြီးကိုရောက်တော့ပြန်လည်ခဲ့တယ်။ပြီးအောင်စင်ကမြေကိုတိုင်းနာကြတယ်။ပြီးမျိုးကဟန်နာရီထက်108မင်းလံမြင့်နေ။အင်းဝဆိုရင်ဟန်နာရီထက်90ရာမြတ်မြင်မာတော့မေ။အရှိမင်းကြီးကဘိုးဘာရီကိုပင်ပန်းစီနေ။ဘဘူးချုံလုံးအစုံလင်းနဲ့နှာမစွာတစားစင်နာတဲ့ရွှေလီငွေလီတွေနဲ့ကျိုးပန်းကဆန်လာသည်မှာဥရုသောမကိုမသိလို့ဖြစ်ကြောင်းထင်ရှားတယ်။တကူးနဲ့ကဆုံလမှာမိုးဦးလေးဦးဖြစ်တော့လေပြင်းထန်စွာတိုက်ခတ်တတ်တယ်။မိုးသီးထန်စွာရွာသွန်းတတ်တယ်။ဒါကြောင့်ရေဦးတို့ကမြေချောင်းပြေရှံအောင်တက်လာတယ်။ရေစီးတဲ့နေရေစီးကြောင်းကြီးမာတဲ့အတွက်ကြောက်ဆောင်ကြောက်ခဲသစ်ပင်ကြီးငယ်တွေတောင်မခံနိုင်ပဲပြိုလဲလို့ရေနဲ့မျောပါကုန်တယ်။ဒါလို့ဖြစ်တော့အရှင်မင်းကြီးရဲ့လေတွေခံနိုင်ပြီလော။တချို့မှကုန်မယ်။တချို့လေခတ်လို့ကမ်းမထက်သို့တက်ကုန်မယ်။ဥရုရှားသည့်အန္တရာယ်ကြောင့်အရှင်မင်းကြီးရဲ့ဘိုးဘာတွေကိုအင်းဝသားတွေကမတိုက်ရပဲသူတို့ကအလိုလျောက်တည်ဆုံးပြည့်စည်ကုန်ပဲယခုအရှင်မင်းကြီးသည်စင်ငါလေးပါးကိုမတီး၍ချစ်ချစ်လာသည်မဟုတ်လောစကြောသူမြတ်ရဲ့စကားကိုကြားတော့ရာစာတွေကပြုံးလို့ဆိုပြန်နေဆရာတော်သည်အရိယာတန်ခါဂျန်တပါဖြစ်ပါလျက်ဧကရမင်းဖြစ်တဲ့တပည့်တော်အားတင်နေကပြူဟာစင်ငါအကြောင်းကိုဟောပြောသည်မှာရည်ဝဲကောင်းလာပါပြီအမဝနာတော်တွင်အနည်းရှိတဲ့အကြောင်းကိုကေဒီယာစာချင်းနစ်မယားဟောပြတဲ့ကဲ့သို့၎င်းသမုတ်တရားတွင်အနည်းရှိတဲ့အကြောင်းကိုငကားမင်းအားဟောပြတဲ့ကဲ့သို့၎င်းလုံးစွာတူလာ၏ဘီယံကိုကြောင်းလို့ချင်းနစ်မင်းကဟိမဝနာတော်ကိုဆုခါမြည်လော
Tony do Nagamingale, the Modiago, Sungamilo. Jaro is Gadi, Siaro A, Sile down Piani Mari. Jaro is Gadi, the Magadia, dia, Magano Adam, Shoti dia, Mahubadaga. And Ari Pama, Mezo Yaza, Mumadina Badiria, seeing Alibago Matilu, Sulu Vatala. The Bero Rodi, seeing Alibada Maga, Shabago round Dini. Arariga, J. Are we the Kinsa? Lenet Dalen Rigo, Gandragang, Pubinji. Tatata Botan, Duijin, say Dina Pisi being Taco Lento, Mumu Lijin Zilia, Shandugo Majamayo, and I you Dakai Sijin. Nay, Balakinsa, do ye to get Bobarigo, say that Dajayan, Shayan, and Yabala Jimayan, Pubin Sijin. Jayo Dadumia name is your Twisijin. Abioso, Jama Mali, Dumia Daga Nizi Bima, Sego Dakai Sijin. Though, you are Kinsa. စစ်တဲ့နေကပြွာကိုတင့်တင့်အောင်ပြေစုံအောင်စီရင်စီခြင်း။တင်းနေကပြွာကျမ်းမှာလာတဲ့အတိုင်းတရီတင်းနေကပြစတင်းနေကနဝတင်းနေကတမတင်းနေကတို့ကိုလိုအပ်တယ်လို့စီရင်ခြင်း။စစ်ပညာမှာတက်ကြွနေတင်နာပတိတို့စီမံနေတဲ့အတိုင်းစစ်ကိုတည်ခြင်းစစ်ရင်စစ်ခိုင်စစ်လုံးနေစီရင်ခြင်း။ရဲမဲ့ဘဝတွေကိုစိတ်တက်တက်ကြွစီရင်ပြုလုပ်ခြင်းကြီးငတ်တို့မြည်သည်ကိုကာယအမွေးအတောင်အမိကောင်းချေစရိတ်အင်္ဂါတွေ
်ကောင်းနေခင်စားခန္ဓာကိုယ်တည်ရန်ပွင့်ဝဲရန်ခိုင်ခန့်မြင်းမြန်ရန်စည်ရန်၌ကျွမ်းကျင်လင်မာခြင်းဘေးအန္တရာယ်မရှိသောနေရာတွင်ဘိုးဘွားတွေကိုအပန်းဖြေစေခြင်းကောင်းစွာစားသောအိပ်စက်နေထိုင်စေပြီးအာရုံပြေဖြူမှရန်သူကိုပြန်လည်တိုက်ခိုက်ခြင်း၅မန္တခင်စားမန္တန်တွေမန်းမှုရွတ်ဖက်စေခြင်း96ပါးသောယောဂမှကင်းရှင်းစေခြင်းရတနာသုံးပါး၏ဂုဏ်တော်ကိုတရိယာ၍အမြဲကိုးကွယ်စည်းကပ်သည့်ဖြင့်ညနာမူရာတွင်ရန်သူကိုအောင်မြင်ခြင်း6ဗရိယခင်စားလုံလဝရိယရှိစေခြင်းစည်ရေးစရာများကိုစည်ရင်သောဘိုးဘွားတွေကိုမဖို့မလျော့စေအောင်နှိမ့်မြန်ဖြက်လက်ပေါ်ပါတော်လက်စီရန်နှိုးဆော်ခြင်းသူရဲ့ဒုက္ခများစိတ်ပြက်လောက်အောင်ကြံနံသောအမိတ်မထုတ်စေဘဲစံချိန်ရှိသလောက်သာတော်သင့်သောအမိတ်ပေးလို့ဗရိယရှိစွာနှင့်စစ်ကိုအနိုင်ရအောင်တိုက်ခိုက်ခြင်း9ဘယခင်စားအတိတ်နာဂတ်ပစ္စုပ္ပန်အကြောင်းတွေကိုပညာကုန်နဲ့စင်ငင်ခြင်းဘောဘာတွေကိုဘေးရနေရမတွေ့စေပဲတင်နေကပြူဟာညညို့ပြည့်စုံစေပြီးမှပညာကုန်နဲ့စစ်ကိုအနိုင်ယူခြင်းရှင်တောင်ရခင်စားမူမဲ့ဒိနာပတိဘောဘာသူရဲ့သူကဲ့တူရဲ့ဂုံကြီးစုတို့ကိုသိပြီးသူတို့ဟာစောင့်ရှောက်ခြင်းစုလက်ဗန္နာကာယလက်ဆောင်ပစ္စည်းတွေပေးလို့စိတ်ပျော်ရှင်စေခြင်းရှင်ကြီးတိမ်မွေးစွာအာဘိစကားပြောကြခြင်းချီကျူးကုန်မြူခြင်းအရှင်သခင်ကိုသူရဲ့သူကဲ့တူကမေတ္တာစေတနာစိတ်ထပ်တန်အောင်ပြုခြင်းစစ်ပွဲသဘင်မှာဘောဘာရီဟာပုံမိုရဲရင်လို့ပြင်းထန်တဲ့စိတ်နဲ့တိုက်ခိုက်စီရန်သူတို့ကိုမြှောက်ပင့်ကရာတို့ဆွလက်တွေပေးလျက်ကစစ်ကိုအနိုင်ယူတိုက်ခိုက်စီခြင်းစသဖြင့်ပရိယရီနဲ့ပြည်စုံနဲ့စစ်တေနကဗျူဟာရှစ်ပါးတို့ကိုတပည့်တော်တို့ထင်လင်းစွာသိမြင်ထားပါရီကျာတော်ရဲ့စိတ်နေစိတ်ထားနဲ့ဥပေပြုလို့ဟောပြောခဲ့တဲ့စေငါအကြောင်းချက်လက်တွေမှာမှန်နေမှားနေဆိုပြီးတပည့်တော်ဘက်ကမူမဲ့အသေးနာပတိတွေကကောင်းစွာသဘောပေါက်နားလည်ပါရီဆရာတော်သည်ဖရားရဲ့သားတော်ရန်နမဖြစ်သည်ကိုထောက်ထားညတာသဖြင့်ဆရာတော်အားထိခိုက်လောက်အောင်တပည့်တော်တို့ထုတ်မပြောလိုပါစကြဝဠာမြတ်ကရာဇာတရရဲ့စကားကိုကြားတော့ဤသို့မိတ်ဆိုပြန်နေငါသည်ဖရားသားတော်ရန်နမဖြစ်ပါလျက်မှန်ကန်သောယုတ်တိရှိသောစကားကိုမဆိုပရိယေပြုသည်ဥပေပြုသည်ရှင်းလင်းသည်ဟုတကားတော်ယူဆ၏မှန်ကန်သောတရားကိုငါလက်ကင်ထား၏စောင့်ရှောက်နေသည်ကိုလည်းတကားတော်တန်တရားဖြစ်နေသည်မှာအတိတ်ဘဝကငါပြုခဲ့သောဝစီကံအပြစ်ပါမှကြောင့်ဝဲလေခြင်းဖြစ်တယ်။အမှန်ကိုဆိုရတော့ငါသည်မေတ္တာတရားရှိထား၍ဟောပြောနေခြင်းဖြစ်တယ်။ငါတို့ဇမုဒေကျုံအလဲပေါ်မှာမြတ်စွာဘုရားရှင်မိတဲ့ဘောဓိပင်နဲ့ပလင်တော်ရှိပါရဲ့။အဲ့ဒီဘောဓိပင်ကိုတိုင်းကြီး16တိုင်းကဝင်းရံလျက်ရှိတယ်။တိုင်းကြီးတစ်တိုင်းမှာဖြာစားထားနေမင်းနေပြီးတော့ပေါင်း100တပါးရှိတယ်။ယူဇနာ300ကြီးလို့ယူဇနာ900ပတ်လည်အခြေရှိသောစီကြီးနဲ့တရံတူတယ်။မြတ်စွာဘုရားရဲ့ပင်လင်ကိုပစ္စေကဗုဒ္ဓရဟန္တာတွေအကတာဝကအတိတိတာဝကတွေဆံရံကြတယ်။ဣဇမုဒိတ်ကျုံးမှာစစ္စဝရီမင်းတကုံးအဋ္ဌိပတ်ရှိတဲ့ဧကရစ်မင်းကုသိုလ်ရှိတဲ့ပုဂ္ဂိုလ်တွေပေါ်ထွန်းလို့မြတ်စွာဘုရားကိုဖူးတွေ့ကြရတယ်။ဘုရားရှင်ကိုယ်တော်မြတ်နေထိုင်ခဲ့တဲ့ဤမြေချာမှာဖြစ်ထွန်းခဲ့တဲ့အင်းဝနဲ့ဟန္တာတွေရာဇဌာနေနှစ်ပြည်တော်လုံးတို့ကတရည်နဲ့တမြည်နဲ့မှအတူတကွအမြင့်တွေကြတယ်။ထိပြုရှင်မင်းနှမစလုံးဟာအတိတ်ဘဝကကုသိုလ်များစွာပြည့်ခဲ့ကြပြီးဤလောကလူပုံမှာပေါက်ပွားဖြစ်ပေါ်ခဲ့ကြတယ်။အဓိပတိအကြီးအကဲတွေဖြစ်ကြတယ်။မင်းတပါးတို့ကအချင်းချင်းမဟာမိတ်ဖြစ်တဲ့နေ
ဒါမှသာပဲတိုင်းသူပြည်သားရဟန်းပုံနာတွေအေးချမ်းစွာနိဗ္ဗာန်ကိုရှိမှန်းလို့ဒါနသီလဘာဝနာကိုပေါ်များနိုင်ကြမှာဖြစ်တယ်။မင်းသမားတို့ရဲ့ဂုဏ်ကျေးဇူးကြောင့်အဲ့လိုပြမသာပဲသိယုံမေမှန်ကန်မေယခုတော့ထိုးသွမဟုတ်ဘိုးဘိုင်းအင်အားကြီးမားစွာနဲ့အရှိန်မင်းကြီးစစ်ကြည့်လာတဲ့အတွက်ကြောင့်တေနေကဘီဝါနဲ့အချင်းချင်းစုဖို့တောင်းချမ်းလို့တိုက်ခိုက်ကြသည်မှာနှစ်ပြည်လုံးတွင်ကုသိုလ်လန်ခီပြတ်တော့ကုန်နေအဲ့ဒီအပြစ်ပါမကြောင့်အပယ်လန်းသူလာရတော့မေဒုက္ခတွေ့ကြတော့မေမင်းတမားတို့ရဲ့ပြစ်ဆုံးပံအကျိုးအနာဂတ်အကျိုးဖြစ်စေဖို့မြည်သည့်ဘက်ကမှမဝင်စားပဲမလိုက်စားပဲကြားနေပြီးယခုလိုစူးစမ်းအားထုတ်လို့ငါလာရောက်တတိပေးသည်မှာမင်းတမားတို့အားတူညီမျှတစွာမေတ္တာထားလို့ဖြစ်ပါတယ်အဲ့လိုစကြဝဠာများနဲ့ရာဇာတွေတို့အပြန်အလှန်မျိုးရေးရွာရေးစည်ရေးစရာတရားတွေကိုစွန့်နှိကြစဉ်ရာဇာတွေတံကိုတမိန်တန်ချေကဝင်ရောက်ခါစားပြီးရွှေကျဲရဲ့ဘုရားကဖန်စီခဲ့တဲ့တုံမန်း9ယောက်နဲ့ခေါင်းမြတ်30ရုပ်ကိုဆက်သလာတယ်။အဲ့ဒါကိုစကြဝဠာမြင်တော့အရှင်မင်းကြီးသည်ဖရာတက်တော်ဇေယျတော်ပေါ်များတဲ့အင်းဝတ်သူတက်လာသည်မှာဖရာပူရန်ကြောင်းကန့်တွေကိုပြုပြင်ရန်ပူဇော်တက္ကရာပြုရန်အလုံငါဖြစ်တယ်လို့ဆိုရတဲ့အတွက်ကုသိုလ်ရေးအတွက်ဖြစ်သောကြောင့်ငါဝမ်းမြောက်ဝမ်းသာလုံးနေ။ယခုတော့ဖရာဝေယဝိသဖရာမှုတို့ကိုပြုတဲ့အပြည့်မဲ့တဲ့လူတွေကိုအနေအပြုလို့တက်ဖြတ်စေခဲ့သည်ကိုငါတို့မကြည့်လို့မမြင်လို့ပဲမြင်တွေ့နေရပြီ။အပြည့်မဲ့သောဖျားမှုလို့တို့ကိုတက်ဖြတ်တဲ့သူရဲသူကတူကလွန်စွာအပြစ်ကြီးမေ။ယန္တနာသုံးပါးကိုပြမတကယ်သူဖြစ်တဲ့အမိုက်ကန်နေရာကြီးမားတဲ့အတွက်ပြစာနယ်နီးယားငရေမှာကြာမြင့်စွာခံရမေ။ဒီလိုမျိုးအာကုသလစိတ်နဲ့ယန္တနာသုံးပါးရဲ့ဂုဏ်ကျေးဇူးကိုမသိလို့ပြုံမွန်ခဲ့သူကိုမြင်ရတဲ့အတွက်ငါသည်တရားတော်ဝင်ကဖြစ်လာ၏။ဒါကြောင့်ငါတို့အားပြန်ခွင့်ပြုပါတော့။အဲ့လိုမိန်လို့ထွက်ခွာလိုဟန်အမှုရှာပြတယ်။ရာဇာတွေလည်းစိုးရိမ်စွာနဲ့တပည့်တော်ဤသူရဲသူခဲများသည်ယန္တနာသုံးပါးဤကုံကိုမသိလို့ဆရာတော်ပတုကြောင့်စူပါတနင်းလို့မိန်လိုက်တယ်။စကြဝဠာမြတ်ကမနုဿလူမောင်မှပုထုဇဉ်တို့သည်အထိတ်ဘွားကပြုခဲ့တဲ့ဒါနသီလဘာဝနာကုသိုလ်တရားကြောင့်ယန္တနာသုံးပါးကိုပူဇော်တက္ကရာပြုခဲ့ရတဲ့ကောင်းမှုကြောင့်ယခုဘဝတွင်တတိယတကြွေအမတ်မင်းရဲ့ကိုရစ်စကြဝဠာမင်းစသည်ဖြင့်အထိုင်လျောက်ဖြစ်ရသည်အရှင်မင်းကြီးရဲ့သူရဲသူခတ်တို့သည်နမောဝကောင်းကျိုးအတွက်ယန္တနာသုံးပါးကိုပူဇော်တက္ကရာပြုလို့ဒါနသီလဘာဝနာပွားများအောင်ပြုမတော်မေယခုတော့ထိုးသွမဟုတ်ရှင်မင်းဧဂရိတ်တီကရေးဆက်ချလို့ဖျားမဝေယဝိဆပြုရန်လှူဒန်းထားတဲ့ဖျားအမှုလို့ဖျားလုပ်သမားတွေကိုတက်ဖြတ်ကြတယ်အပြင်းမရှိတဲ့သူတွေကိုဘေးပြုပြီးတက်ဖြတ်တဲ့အတွက်အပယ်လာရမေဒီအတွက်ကြောင့်အရှင်မင်းကြီးရဲ့သူရဲတွေသည်ယန္တနာသုံးပါးဤဂုံကျေးစုကိုမသိလို့ငါဆိုလိုတယ်။အဲ့လိုမိန်ကြတယ်။ရာဇာတွေကအဲ့ဒီချိန်ကစလို့ကြံတဲ့ခက်တံနဲ့စိတ်တွေကုန်ခန်းပြီးခါတရဝိတုနှလုံးသားမှာတမာပနိပတ်စိတ်တွေဖြစ်ပေါ်လာတယ်။မိတွေ့တဲ့ဖျောင်းလူမျိုးစိတ်ပျော့ပြောင်းလာတယ်။တံဝေကတရားရလာတယ်။ယန္တနာသုံးပါးကိုတတိရလာတယ်။ဒါကြောင့်ဤသို့ဆိုတယ်။တပည့်တော်သည်အင်းဝသို့ရောက်ခဲ့တော်လေလူသူတူတယောက်ကိုမှမတွေ့ရတဲ့အတွက်မျိုးရင်းသတင်းကိုမသိရ။အင်းဝမျိုးတွေ့သတင်းကိုသိရအောင်ချွေချင်းရဲ့ဘုရားမှာလူဝေပစ္စည်းတွေနဲ့ဖျားယောင်းလို့လူတွေကိုတွားရောက်ပန်းစီခဲ့ပါရီလူသူတွေကိုဘေးပြုတ်တက်ပြက်ရန်တကားတော်မစီကိုင်းခဲ့ပါအပြစ်မဲ့သောဘုရားမှုလို့တွေကိုတက်ပြက်တဲ့တပည့်တော်ရဲ့သူရဲတွေကိုအပြစ်ပေးပါမယ်အဲလိုဆိုပြီးနောက်အပြစ်ရှိတဲ့သူရဲတွေကိုထိုက်သိမ်းတဲ့အပြစ်ပေးရန်တမိန်တဲ့ချက်ကိုမိတ်ဆိုတယ်စကြဝသူမြတ်ကအရှင်မင်းကြီးကအပြစ်မဲ့သူကိုတက်ပြက်ရန်မစီကိုင်းတဲ့အတွက်အရှင်မင်းကြီးတွင်အပြစ်မကြပါမေးကြည့်ခဲ့ကိုင်းသူသားမင်းလောက်ခံရမှာဖြစ်တယ်။ယူကိစ္စမှာငါတို့ရန်တွေလာရောက်ပြောဟောဆွေးနွေးတဲ့အတွက်ကြောင့်တရားမှုလို့တွေကိုတက်ပြက်တဲ့သူရဲသူခက်တွေကိုအပြစ်ထားရန်အရှင်မင်းကြီးမိတ်ဆွေလိုက်တာဖြစ်တော့ငါတို့သည်ဖျားသိက္ခာပုံမှကင်းမှာမဟုတ်။ငါတို့ပြောကားကြောင့်ဖြစ်တဲ့အတွက်ငါတို့မှလည်းအပတ်တွေကန့်ညီတော်မေ။ဒါကြောင့်သူရဲတွေကိုအပြစ်ထားရန်အမိကိုရုပ်သိမ်းဖို့ငါတို့မြစ်တာရတဲ့အပြစ်ပြုတဲ့သူရဲတွေဟာသူတို့ရဲ့အရှိကသူတို့နောက်လိုက်တယ်လို့သူတို့ရဲ့ပြစ်မှုဒုစရိုက်တွေလည်းသူတို့နောက်ကိုသာလိုက်ပါလိမ့်မယ်။အဲ့လိုမိတ်ဆိုတယ်။တုံမန်းပြစ်ဖန်းခဲ့တဲ့ဖျားမှုလို့ခုနှစ်ယောက်တို့ကိုလည်းပြန်ပြီးရန်အတွက်အလူကန်နေ။ရာဇာတွေကတမိန်တန်ကျဲဆက်တာတဲ့လူခဏယောက်တို့ကိုစကြဝဠာမြတ်ကိုလွန်လိုက်ပြီးစကြဝဠာမြတ်တန်ကတီလာခံယူလို့ရေးဆက်ချတော်မူတယ်။အဲ့နောက်တော့မိတ်ဆိုတယ်။တပည့်တော်သည်ကျရောစကြဝဠာမြတ်ရဲ့ဩဟာရကိုမဆန့်ကျင်တော့ပါ။စိတ်ကိုရောက်သွေး၍ဟန္တာရီတို့စုံစည်းမာတော့မေ။ဒါပေမဲ့တပည့်တော်သည်ယန္တနာပူရောက်အင်းဝပြည်သူတိုင်အောင်ရောက်ခဲ့သည်ဖြစ်၍ဘုရားကျောင်းတော်တစောင်းဆောက်လွှတ်လှူဒန်းလူတွေတပည့်တော်၌သရတရားဖြစ်ပေါ်လာပါ၏စကြဝဠာမြတ်ကြတော့အတိုင်းမသိဝမ်းမြောက်ဝမ်းသာ၏ကုသိုလ်ရေးကိစ္စလို့ပြောလို့ရမှာလော
သာသနာတရားကအရှိမင်းကြီးရဲ့သရတရားရှိသမျှတင့်လျော်တဲ့နေရာမှာဆောက်လွတ်လှူဒန်းမှာလို့လူမိတ်ဆိုတယ်။ပြီးဟာစကြိုသူမြတ်နဲ့ရာဇာတရတို့ကအပြန်အလှန်ဆွေးနွေးကြပြီးရာဇာတရကစကြိုသူမြတ်ပေးရတဲ့ပဏာကာရလက်ဆောင်တန်းဒဇာများ၏ပစ္စည်းတွေကိုတုံ့ပြန်တော်မူတယ်။စကြိုသူမြတ်နဲ့ဂိုင်းနောက်ဆရာတော်တို့ဟာအင်းဝကိုပြန်ရန်အတွက်ရာဇာတရထံခွင့်တောင်းကြသည်။ရာဇာတရလည်းစီတော်မူတဲ့ရွှေလောင်းတော်နဲ့ဆရာတော်အားအင်းဝစိတ်သို့အရောက်ပို့စေတယ်။ပေးရစကြိုသူမြတ်ကအင်းဝမြို့တင်းကိုရောက်တော့ရာဇာတရနဲ့ဆွေးနွေးပြောဆိုခဲ့သည်။စကားအလုံးကိုဘယင်မင်းကောင်ကိုပြန်လည်မိဆိုတယ်။ဘယင်မင်းကောင်လည်းလွန်စွာဝမ်းသာအားရတော်မူတယ်။ရာဇာတွင်လည်းစီတော်မူတဲ့ရွှေပေါင်ကြီးကိုဖျက်စီပြီးဘဘူးရုပ်လုံးနေတဲ့တကွရွှေကျက်ရဲ့တတိုင်းတော်ပေါ်မှာဖះเจ้าတဆောင်ကိုစောက်စီတယ်။ရွှေကျက်ရဲ့ဘုရားမှာဖះเจ้าတဆောင်ဆောက်လို့ပြီးနောက်ကျောင်းအတွင်းမှာတည်သားရုပ်လုံးဘဘူးတွေနဲ့မုံမှန်နေ။စေအောင်ကျုံနဲ့ခြေသားစီတယ်။အဲ့ဒီဘုရားเจ้าဆောင်ကိုဆောက်လို့ပြီးရေဆက်ချလို့လှူရန်တော်မူတယ်။ဒီလိုပြုရတဲ့ကုသိုလ်ကောင်းမှုအတွက်ရာဇာတွေကလွန်စွာကျေနပ်လို့ဝမ်းမြောက်ဝမ်းသာဖြစ်တော်မူတယ်။အဲ့ဒီနောက်တော့စစ်သေးနကဗျူဟာကိုရုပ်ပြီးအင်းဝကနေစုံစင်းတော်မူလေ။လေဦးလေပဲတို့မှာအလံတွင်နဲ့အောင်းဝင်းဖြူနီမျိုးစုံကိုနှွေထူဆွဲချိတ်ထားသည့်မှာနွန်စွာပနဲ့ရှာရီ။ရှေပြေးတက်မှာလကုံးအိမ်ဆုံရရီ။စီမောင်းတွင်ခရကောက်ခရပြောင်းတွင်ကိုတီးမုတ်တယ်။အဲ့နောက်အဒီမုံမျိုးစုံတီးမုတ်လျက်အင်းအားကြီးမာတဲ့ရေတက်ကြီးတက်တွေကိုနှုတ်ကအင်းဝကခွာလို့ရာဇာရိတ်စုံဒီမှာအသူရစစ်တက်နေတူရီ။အင်းဝပြည့်ရှင်ဘီရင်မင်းကောက်ကရာဇာရိတ်စုံဒီကိုတီးရတဲ့ကရွှေကျက်ရဲ့ဘုရားမှာရာဇာရိတ်ဆောက်လို့လှူဒန်းထားတဲ့ဘုရားကျောင်းကိုမိတင်တိုက်စီတယ်။ရာဇာရိတ်လည်းရွှေကျက်ရဲ့ဘုရားတတိုင်းကမိကုံလုံးကြီးတက်လာသည်ကိုမြင်တော့ငါဆောက်လို့လှူဒန်းထားတဲ့ဘုရားကျောင်းဆောင်ကိုတင်းတော်မိရှုဖြက်စီးပြစ်ပြီးတက်ကိုရကြအင်းဝကိုငါရှောင်းပြန်တိုက်မယ်ဆိုပြီးဒေါသနဲ့မိန့်တော်မူတယ်။ရာဇာရိတ်ရဲ့အမေရှောင်းတိတက်တွေအလုံးရက်ကုန်နေ။အမျက်ဒေါသကြီးနေတဲ့ရာဇာရိတ်ကိုအမတ်တိန်မြင်တော့အလုံးကြောင်ယုံနေ။ဒါပေမဲ့ပဝေသနီအစင်လာရမဟုတ်တဲ့တိုက်စီနေဖြစ်မှဆိုးတဲ့အတွက်ကြောင့်ကျောင်းလျက်ပဲအတင်းဥခိုင်လို့ရာဇာတွေကိုရှောက်ထားတယ်။အရှိမင်းကြီးရဲ့ကုသိုလ်ကောင်းမှုကိုတင်းတို့ဖြည့်ဆည်းပြစ်တီမှာအရှိမင်းကြီးအတွက်ကောင်းမှုဖြစ်တယ်။ဘာကြောင့်လဲဆိုတော့အကျင့်ပုဂ္ဂိုလ်သည်ကြီးပွားလိုပါကကုသိုလ်ကောင်းမှုပြုရပါမယ်။သာသနာထောက်ပံ့ဖြစ်စေရန်ဆောက်လို့လူရန်တာတဲ့အရှိမင်းကြီးရဲ့ကုသိုလ်ကောင်းမှုကိုဂျင်းတို့ဘီရင်မင်းကောင်ကမိတိုက်ဖြည့်ဆည်းတီမှာဘီရင်မင်းကောင်သည်သူရဲ့တကောအနုဘောပြောင်းညံ့သွားအောင်သူပြုတည်နေမတူသလားရှင်တို့တကောအနုဘောမရှိရင်ဘယင်မင်းကောင်သည်အရှိမင်းကြီးနဲ့စစ်ပြိုင်တိုက်ခိုက်လို့အောင်မြင်လည်းမရှိတော့ဘယင်မင်းကောင်ဟာရတနာသုံးပါးနဲ့သာသနာတော်ကိုဖျက်ဆီးသူဖြစ်တယ်။မိခဲကိုကိုင်တော်သူရဲ့လက်ကိုသာမင်းလောင်တကယ်တို့အရှိမင်းကြီးရဲ့ကုသိုလ်ကိုဖျက်ဆီးတဲ့ဘယင်မင်းကောင်မှသာအပြစ်တွေကြားရမယ်။အရှိမင်းကြီးရဲ့ကုသိုလ်မှရေစက်ချလှရန်ထားပြီးဖြစ်တော့အဲ့ဒီအလူဒါနာကအထမြောက်ခဲ့ပြီ။တရာတရားနဲ့သာသနာကိုဆောင်ထားတဲ့မကောင်းမှုကအာဟောတိကံမဖြစ်ပြည့်မသွားပါကုသိုလ်ကောင်းမှုတရားဘာဝနာကိုပွားများသူသာပဲမဖို့နိဗ္ဗာန်ကိုရနိုင်မယ်မြတ်စွာဘုရားဟောကြားထားတဲ့တရားတော်မှာအကျဉ်သူသည်စိတ်တည်နကဗျူဟာခင်း၍အကျဉ်တရားအကျဉ်တထောင်မင်းအောင်မြင်တော်လဲခဏင်းလို့ဆိုရတဲ့တိခဏ်ကြီးစစ်ကိုတကြိမ်အောင်မြင်တာနဲ့မညီသည်ခဏီတရားကိုဆောင်ရတဲ့ကုသလအကျိုးအာနိသင်ကတရားကုသိုလ်တွေထက်အဆများစွာတာလွန်ပါ रे တရားတစ်ဖက်မှာလဲထွက်ပြီးသောဆင်ရွှဲလို့မြည်သည့်ပြန်ဝင်နေဆိုပြီးမရှိတဲ့ကဲ့သို့မင်းရဲ့ကိုယ်ရည်မြည်သည့်ပေးပြီးသောအမိတ်ကိုပြန်လဲရှုပ်သိမ်းနေဆိုပြီးမရှိပါအရှိမင်းကြီးသည်ထန်တော်ရီတို့စုံမာတော့မင်းဆိုပြီးဘင်းရဆကြိုသူမြတ်အောင်ဝေခံကတိပြုခဲ့ပြီယခုတော့အတိတ်နာခဲ့ရေကုန်မသိတဲ့ယန္နာသုံးပါးနဲ့သာသနာကိုဖျက်ဆီးသောသူအားမြတ်တဲ့အတွက်ကြောင့်ထန်တော်ရီတို့မစုံတော့ဘဲအင်းဝတို့ပြန်လဲတက်ခိုက်တော့မယ်လို့အရှိမင်းကြီးမဲ့မြန်သည်မှာမသိရောပါတရားနည်းလမ်းမကြားလို့ကျွန်တော်မြင်တဲ့အတွက်ရှစ်ဘွားတော်အသူရှစ်ခိုးရှောင်းဝင်ပါလေ။အဲ့လိုအမတ်တိန်မနီရိုအိရှောက်တင်ချက်ကိုကြားလို့စဉ်ညင်တော်မူတယ်။အချက်လက်အားလုံးပဲအစ်လာနဲ့ညီတဲ့အတွက်မှန်ကန်ချောင်းကိုမြင်တဲ့အတွက်ကြောင့်အမတ်တိန်ကိုလှိမ့်ဦးလဲလို့စုံတော်လို့မိန့်တော်မူတယ်။ရာဇာတွေကရေတက်ကြီးတက်တို့ကိုဆုတ်ခွာခဲ့ရပုဂံမျိုးကိုဆိုက်ရောက်တော့ရန်နာကြတယ်။ပုဂံမှာရန်နာစဉ်ကျောင်းငယ်ဘုရားပထိုးရိကိုဆောက်လို့လှူဒန်းတော်မူတယ်။အလူဒါနာပြုလို့ပွင့်သမီးမျိုးမျိုးကျင်းပါတော်မူတယ်။ရဟန်းတန်ဃာတော်တွေကိုပစ္စည်းလေးပါဆက်ကတ်တော်မူတယ်။အဲဒီနောက်တော့ပကံကဆက်လက်ဆုံးလို့ရှေ့ပြေးတက်တွေကဆက်လီအောက်ကိုရောက်တော့စကြိုဘုရားကိုတက်ရောက်ပူမြော်ကြတယ်။ဘုရားကဆင်းမှာရာဇာတွေရဲ့စစ်သားတွေကထုံးကြောက်ဆင်းလို့တော့ဘုရားများစွာကိုယူဆောင်ကြတယ်။အင်းဝမြင့်တီတော်တွေလည်းအင်အားရှိသလောက်ထွက်လို့တက်ခိုက်တဲ့အတွက်ဘုကောသားတို့ပြေးရတယ်။
Su nyanya phin ni sin, phya sa tri ye phaw naw le sa yaw la de. In wa si do tai khai ti ko myin naw, chi dat ko phie si ni. Ta da that do ya sa tri tat bi yat daw mu ni. U ba kaung le chi ko pye tat de. In wa mi ti daw ru ka le lai lo thu khou ja de. U ba kaung ga paw ma hlan chat mi lo le de. In wa mi ti daw ha da chu lo khou me pyu sin, u ba kaung ga myin bat ko le lo khou de twat myin chi pye de. Myin le de twat sit ti daw le myin that ka ja de. A ri myin ti daw ye u kaung ko Uba gong kopia light digo, the cha mini rori mino, Lumaho, Nene a dulo subi, Uba gongo, jayone to a pizari. Inwa mitaga, Nise zero go, jasa rido jalai day. Uba gongi bama, lenta mitari to a, Twisi jani digo, jasa drimino, Dainari sole uone, anago patti si siri. Aina yasa driga, Nadi, the gamu dino, sanese kaga, Naye tu ye to catridi, Yuyarigo, mitai pesi giri. Pisine Shekarigo Luyu Sata Kejari. Tamime Midi Muga Midi Lurigama Naye tu ye to Ketugo Matiba Muja. Shaku inwaga ngasolo Sali Yamada Tino Midi Roriga Naye tu ye rigo anatiapian tiba mujari. Taligo Majai Nama solo maino mure. Mumadina Pati Rigo Jigo Talu Saligo Takasiri. Saligo Jaro Tami Pumi Tobenya Mumemiaswago Tomai Pi Panuri. Tomen reached out in Jaya, Kana Jalu Tai Kene, the Mador Somaharine, the Miro Dalami Jorugo, Pisa Laya Bianchido Luja Jajang, Dalami Jogo Jalu Inwa Bingo, Same Dali Dine, the Mador Somariga, Dago Sono, Golu Pili Digo Jayaro Yasa Driga, Munizine Midri de Gedu, Amyatuato Mure, Inwaku Nabian Dai Jataime, Majai Namasono Mino Mure, Erika Madine, the Mibia Saruga. စီဦးလဲ၍အင်းဝဆန်းအောင်မယ်လို့မိန်တော်မူသည်မှာအရှိမင်းကြီးရဲ့ပါရမီတကူတော်ကြောင့်ဖြစ်နိုင်ပါ၏။ဒါပေမဲ့ကျွန်တော်တို့ရဲ့ဒေတာသားတွေမှာအပြက်ကြီးအစုပ်ကြီးနိုင်တည်သည့်ဖြစ်၍မူလဆန်းတဲ့လာစဉ်အားကဲ့သို့အချိန်မလာတော့ပါ။ပင်မနွမ်းလျာ၍အင်းအားတွေပြောညံလာသည်။အချိန်ကာလနှောင်းလို့နှစ်ယောက်နဲ့ကုန်ခဲ့ပြီ။နေတဲ့ကူလို့နေဦးကာလမှာကျွန်တော်တို့ဘဝသူရဲသူခွဲတွေကိုအနာယူစ
လို့ရှောက်ထားကြတယ်။အမတ်ကြီးတွေရှောက်ထားချက်ကိုကြတော့ရာစာတွေကအစိတ်ကိုငုံထားရမိတဲ့ကဲ့သို့ဖြစ်တော်မူနေ။လူသူတော်မန်းတွေကိုရသမျှဖမ်းဆီးပြီးအမတ်တွေရှောက်ထားချက်ရဆုံတော်မူကြတယ်။တလားကိုရောက်တော့တမတ်တော်စောမာရီကိုဖမ်းဆီးပြီးအိမ်မတော်လဲအကအပိုင်မိုက်ခုတ်သက်စီလို့မိန့်နေ။ကုချောင်းဆရာတော်မဟာသားမီးနဲ့တန်ခါတော်တွေကစောမာရီရဲ့အသက်ကိုချမ်းသာပေးရန်အလှူခံကြတဲ့အတွက်အသက်ကိုချမ်းသာပေးတယ်။ဒါပေမဲ့ချင်းလက်တွေကိုခုတ်ဖြတ်စီတယ်။စောမရင်းလည်းသွေယူသွေးတန်းဖြစ်တော့ရေကိုခုန်ချတဲ့အတွက်တည်တယ်။ယာစာတွေကပကိုးကိုပြန်ရောက်ပြီးနန်းစည်းစိမ်ကိုစံစားတော့လေဘရင်မင်းကောင်ဟာမျက်တက်စိတ်ကိုမမြို့သိမ့်နိုင်။ဒေါသမီးတွေတက်လောင်လည်းရှိတယ်။နေတဲ့ကိုရင်ယာစာတွေကဘိုးဘအင်အားသူရဲ့သူခက်တွေစုယုံလို့ပြည်ကိုဆိုင်ရန်စီမံတော်မူတယ်။သူရဲ့ကောင်ဥပါကောင်ကိုတမီးတော်တလောင်မီစောနေပြည့်စုပြီးဖောင်နီမြို့ကိုစားစီတယ်။ယာစာတွေကဘိုးဘရီစုယုံပြီးရှိချောင်းကြီးချောင်းအင်အားကြီးမားစွာနဲ့ပြည်ကိုကြည့်တယ်။အိမ်မပြည့်ရှင်ဘရင်မင်းကောင်လည်းယာစာဒရိစန်ဒီကိုကြားတော့ပြည်ကိုကူရန်စစ်တီသုံးသောင်းနဲ့စုံစီတော်မူတယ်။ယာစာဒရိကမူမက်တိနာပတိရီကိုခေါ်လို့ဆွေးနွေးတိုင်မင်းနေ။အင်ဝါစိတ်ဆုံးလာသည်မှာငါတို့မွန်နယ်မြေကိုရောက်စီပြီးမှငါတို့တိုက်မာလုံး။ဒီအလေတွင်ငါတို့ခံရင်တင့်မာလုံးလို့မိန့်တော်မူတယ်။တမိန်ပြဆာကအရှင်မင်းကြီးသည်တေတက်တွင်တက်ခိုင်တက်လုံပြွေနေတော်မူပါ။ကျွန်တော်တို့ကကြည်ကြောင်ချီ၍ခီးလဲတွင်စစ်ကစား၍ခန်းနေမိမွန်နေမြေတို့မရောက်စေရပါလို့လျှောက်တဲ့ကြည်တက်မှတမူးကျုံအဖြစ်တမိန်ပြဆကိုခန့်တော်မူလေရှေပြေးတက်မှလကုံးအိမ်နောက်တမိန်အဝနန်တိုင်းတမိန်စိတ်ပြေဒလာစားတူတော်ဘောကျော်တမိန်ပြထပ်ပိုင်းနဲ့တမတ်တော်ဥပါကောင်းတို့အားအတိတ်တမူးဖြစ်ခန့်လို့ကြည်တက်ခွနတက်ကိုဘိုးချေသုံးသောစစ်ခွနဆယ်နဲ့ကြီးစီတယ်တမိန်ပြဆဦးစီးတဲ့ကြည်တက်ကတာဝတိရောက်တော့အင်းဝတတ်တို့နဲ့တွေ့ရတယ်အင်ဝါတက်ကဘိုးကြီးသူရဲ့သူခက်တီဟာကြောက်ရွံ့ခြင်းမရှိရိုင်းအစွာချီစင်းလာသည်ကိုတမိန်ပြဆမြင်ရတော့ရှေ့ပြေးတက်မှုလကုံးအိမ်ကိုစီးတယ်။လကုံးအိမ်တက်ကရှေ့ပြားဖြစ်တယ်။အလင်းမလုံနေခိုင်ငှက်စီပြီးမှတိုက်ရမယ်။သူ့ရင်အားသူ့စိတ်သွာလာကိုကြည့်ပြီးငါချက်ပြီးမယ်။ငါချက်မပေးရင်မတိုက်နိုင်အောင်ဆိုပြီးချင်းမြန်သူရဲ့လှုပ်လှုပ်ဆူစီးတယ်။လကုံးအိမ်ကသူ့စိတ်ကိုမြင်တော့တိုက်စီရင်သူ့ရှင်ကလှုပ်ခဲတယ်။သူ့စိတ်အင်အားကိုကြည့်ရစီအောင်လို့ဆိုသည်မှာငါတို့စစ်တီတွေအားထိုင်လက်ကြောင်ရွစီရာနဲ့အတူလို့နှုတ်ကဆိုပြီးတမူးကျုံရဲ့အမိတ်ကိုမနာခံမဲထွက်လို့အရင်တိုက်တယ်။
ဥပါကောင်ဖြားတစ်ပိုင်းနဲ့ဘောကျော်တို့လည်း၎င်းအိမ်အားလွင်သွို့ထွက်လို့တိုက်တီကုန်မြင်တော့လိုက်ထွက်ကြတယ်။အင်းဝဆစ်ပြားစစ်ဦးကို၎င်းအိမ်တိုက်ခိုက်တဲ့အတွက်မြင်းဆက်စီလောက်လဲတယ်။အဲဒီကအင်းဝတက်ငါးတက်လုံးထွက်လို့၎င်းအိမ်ကိုဝိုင်းတိုက်ကြတယ်။၎င်းအိမ်မခံနိုင်တဲ့အတွက်တော်ရင်ကိုဆုတ်ပြေးတယ်။အဲလိုပြေးစင်လိုက်လို့ထုတ်ခုတ်ကြတဲ့အတွက်ကြောင့်၎င်းအိမ်ဘက်ကသူရဲ့ငါးကြိတ်၆ကြိတ်ခန့်လဲလို့သိကုန်တယ်။၎င်းအိမ်တက်ပြတ်တော့ဥပါကောင်ဖြားတစ်ပိုင်းဘောကျော်တို့သုံးတက်ကလည်းတော်ရင်ဝင်လို့ခေါ်အောင်ကြတယ်။တော်ရင်မှာခေါ်အောင်နေတဲ့သမိန်ဝနန်နိုင်ဟာသပင်ထက်ကနေလို့၎င်းအိမ်နဲ့တခြားသုံးနှက်လုံးပြတ်တော့တမူးကျုပ်သမိန်ရဆတန်လူစီပြီးကျုပ်တို့တလေးတက်ပြက်ခဲ့ပြီ။ငါတို့ကိုလွတ်ခွာမှာလောတိုက်မှာလောလို့မေးတယ်။ငါတို့ကိုလွတ်ပြေးမယ်ဆိုကသခင်ဘုံရိတ်ကိုခေါ်လွန်စားတော့တဲ့အကျိုးကအဘယ်မှာရှိတော့အန်နီ။ငါတို့လက်လျှော့ရဲ့အကြောင်းမရှိစင်ဦးထက်တွင်အင်းဝစစ်ကိုမနိုင်မချင်းတိုက်မယ်လို့ပြန်ကြပြီးသမိန်ရဆကရှေ့ကထွက်တယ်။သမိန်အဝနန်နိုင်တက်နဲ့သမိန်စိန်ပြတ်တက်တို့လည်းလိုက်ထွက်ကြတယ်။သုံးတက်လုံးကြီးလို့ပကန်းမင်းတက်ကိုဖိတိုက်တယ်။ပကန်းမင်းတက်ပြက်တယ်။တလုံစားတက်ကိုစီးလို့တိုက်ကြတယ်။တလုံစားတက်လည်းပြက်တယ်။အဲလိုတန်ကားတက်လုံးပြက်လို့ဖျော်ပြေးဖြစ်နေစဉ်တော်ရင်မှာခေါ်အောင်နေတဲ့လကွင်းရင်တက်ကအင်းဝတက်ငါးတက်လုံးပြက်တာကိုမြင်တော့တော်ရင်ကပြန်ထွက်လာလို့တိုက်တယ်။လကွင်းရင်ကတခြားတက်ထက်စင်မြင့်ဖို့ကြီးများစွာရလိုက်တယ်။အဲနောက်တော့လက်ရဖန်းစီမိတဲ့တုံမန်းနေနဲ့စင်မြင့်နေကိုညာစာဒရစ်တန်အလင်းမြဲပြန်လို့ဆက်သားတယ်။သူရှင်လည်း၎င်းအိမ်ကိုဆုလက်များစွာချင်းမြင်နေ။တမိန်မျက်စာပြန်အောင်လို့၎င်းအိမ်အားညာစာဒရစ်ဆုလက်ပန်းနာပကာရလက်ဆောင်နဲ့ချင်းမြင်သည်ကိုကြားရတော့စိတ်မကျေနပ်လို့သူရှင်နဲ့အခါစားမှွင့်မဲနေတယ်။သူရှင်ခေါမတက်တယ်။ရောက်လာပြီးပတိုးကြောင့်အခါစားမဝင်သနည်း။အဘယ်ကြောင့်မျက်နှာမပြသနည်းလို့မေးတော်မူလေ။လူရဲ့ရေသွေးကိုစစ်စစ်တော်မမူဘဲတက်ပြက်သူ၎င်းအိမ်အားဆုလက်ပေးတော်မူလေ။ကျွန်ုပ်တက်ရခါဆောင်ဝင်လေအကျိုးမရှိတော့ကျွန်ုပ်ရှက်၍မတက်ချင်းဖြစ်ပါလေလို့ရှောက်တယ်။၎င်းအိမ်ကလည်းကျွန်ုပ်အရင်ထွက်တိုက်တယ်။သူတို့စေဦးပြက်တယ်။အဲ့ဒီချိန်သူတို့ငါးတက်လုံးကျွန်ုပ်ကိုဝိုင်းတိုက်ကြတယ်။ကျွန်ုပ်တတက်တဲသာနောက်ခံတက်များအခုမရောက်။ကျွန်ုပ်အင်းအားနေ၍သူ့အင်းအားကြီးမားသောကြောင့်ဆုတ်ပြေးရတယ်။ကျွန်ုပ်ဘိုးဘာတွေကိုစုယုံ၍တော်ရင်မဆောင်ကအချက်ကောင်းကိုကြည်နေတယ်။အချက်ကောင်းရှာနေတဲ့ပြိုင်နဲ့ကျွန်ုပ်ထွက်လို့တိုက်တယ်။အဲ့လိုတိုက်လို့ရခဲ့တဲ့စင်မြင့်တုံမန်တွေကိုလာရောက်ဆက်သွားခြင်းဖြစ်ပါတယ်လို့ပြောတယ်။ရာဇာဒရစ်ကလက်ခုပ်တင်းလို့ရည်တော်မူတယ်။၎င်းရဲ့စကားလည်းအမှန်နာဖြစ်တော့အပြစ်မထားလို့။ဒါပေမဲ့တမူးချုပ်ဖြစ်သူစိတ်ပြတ်မှဆိုးလို့ဟဲ့၎င်းရဲ့နေစကားသည်လူကြီးကိုမယုံသေးရကြလာသည်။အမတ်သူရဲ့စကားမဟုတ်ငါးချောင်းသားစကားဖြစ်တယ်။ဒီတဲ့ချင်းသာဒီလိုဖြစ်ပါစေ။နောက်ဖြစ်ခဲ့တော့နင့်ကိုအပြစ်ပေးရန်တမူးချုပ်ဖြစ်သူအားငါအံ့မယ်လို့မိန့်ပြီးသမိန်ပြဆကိုဆုလက်လက်ဆောင်တွေချီးမြှင့်တော်မူတယ်။သမိန်ပြဆလည်းအနိုင်ရတဲ့အတွက်အမျက်ပြေတယ်။သမိန်ပြဆကမကြမ်းမာတဲ့အတွက်ကြောင့်ညီလာခံတတ်တော့သူ့ရှင်ကအုံဝပေးလို့မိစီတယ်။တာဝတိလွင်မြင်မှာအင်းဝတက်ငါးတက်ကိုနိုင်ခဲ့ပြီးနောက်တနေ့ရောက်တဲ့အခါမှာသမိန်ပြဆကယခုကျွန်ုပ်တို့ပြည်မျိုးကိုဝင်ရထားသည့်ဖြစ်တော့သူတို့ရှိကကုံရင်ပြည်ကိုရှာတော်မယ်။ဒီမှာကျွန်ုပ်တို့တက်အနေကြရင်ရင်းနှွေပေါ်တဲ့အတွက်ဘိုးဘာတွေအနာအပြားများမယ်။နဝင်းစိတ်တွင်သုံးတက်သာထား၍ကြံကြီးတက်နှင့်လှည့်တက်အလုံးကိုတလဲစီစိတ်တို့ဆင်း၍နေစီမှသင်မယ်။ယခုကပူရဲရှာသည်ဖြစ်တဲ့တလဲစီမှလီကောင်းနေရင်းနေတယ်။ဘိုးဘာတို့ဖျားနာကင်းမယ်။ပြီးကိုကူရန်လာတဲ့အင်းဝတက်ငါးတက်လုံးကိုကျွန်ုပ်တို့နိုင်လိုက်ပြီဖြစ်တော့ပြည်မျိုးကကျွန်ုပ်တို့အားခံနိုင်အောင်မလော်လို့ရှောက်ထားတယ်။သူရှင်ကအမတ်ကြီးရှောက်ထားချက်ကိုမစမ်းချင်းသဘောတူတာဖြစ်တော့သူတော်ဘောကျော်တတက်ရတပိုက်တတက်တမိန်စိတ်ပြဲတတက်ပေါင်းသုံးတက်တို့ကိုခြံလို့ကြံတဲ့အလုံးကိုတလဲစီတို့ကူစီတယ်။တလဲစီမှာတက်မကြီးဖွဲလို့ဘာယာနတိလို့အမည်ပေးတယ်။ကြီးတဲ့ရေတက်အလုံးကိုဘာယာနတိမှာဆူယုံနေစီတယ်။ပြီးကိုတက်သုံးတက်ခြံလို့ဝင်ရထားစီတဲ့အတွက်ကြာတော့ရှိခါပြတ်တယ်။ပြည်သားတွေငမ်းမို့လို့ဖွဲနှုနဲ့ထန်းဥကိုပဲစားရတယ်။အဲ့ဒီတရင်ကိုအင်းဝပြည့်ရှင်ဘရင်မင်းကိုကြားရတဲ့အခါဤကိုငါဆင်းလို့မကူတော့ပြည်မျိုးကိုမုံလို့ရလေတော့မယ်လို့မိန့်တော်မူပြီးအဲ့ဒီညမှာအင်းဝကပြီကိုစုံတော်မူတယ်။ဘိုးကြီးခုနှစ်တောင်စစ်နေရမြင်းသုံးတောင်နဲ့ကြီးချောင်းကြည့်လို့မြေထဲမှာတက်ကြတော်မူတယ်။မြေထဲစကန်ကိုဘရင်မိကောင်ရောက်ရှိကြောင်းရာစာတွေကြားရတဲ့အခါနဝင်းတက်မှုသုံးဦးတို့ကိုခေါ်လို့မူမဲ့တို့နဲ့တိုင်မြင်နေ။ယခုဘရင်မင်းကောင်သည်အင်အားကြီးမားစွာချီလာတာဖြစ်တဲ့အတွက်ပြီကိုဝင်းရရန်နဝင်းစိတ်မှာထားတဲ့ငါတို့တက်သုံးတက်ကိုစက်နေစီသောတင့်မာလောရုံသိမ့်ဤတင့်မာလောလို့မေးတော်မူတယ်။အမတ်တိန်နဲ့တမိန်ပြဆာတို့ကဖြုတ်တဲ့ကြောင်းလျှောက်ထားကြတယ်။ဒါပေမဲ့နဝင်းတက်မှုသုံးဦးတို့ကပြီးကိုကျွန်တို့ရန်နာသည့်မှာသုံးလာရှိပြီ။သူတို့ငတ်မှုကုန်ပြီ။ကျွန်တို့သုံးတဲ့သည့်
ပြည်မျိုး၏ပမာဏခံမရှိသလောအရန်ကိုဖြုတ်ချိန်သောအရှင်မင်းကြီးရဲ့အင်အားရောက်လီတော်မီတကားလူလျှောက်ထားကြတယ်။သမိပြဆာနဲ့မတ်တိန်တို့ကပြည်မျိုးသည်အုံမျိုးဖြစ်တဲ့ကျုံးကျိတ်၍နတ်တဲ့ဒါကြောင့်ငါတို့ချင်းချင်းတိုက်တော်လေးမရယခုငမုတ်နေတာကိုတော့ရတော်မမူသည်။နဝင်းမျိုးသည်တိမျိုးသာကျုံးချင်းလုံးငယ်တဲ့ပြည်နဲ့နိုင်လို့ရမှာလို့မြမမင်းသည်ဆင်မြူနဲ့တူ၍မင်းတို့မှာဆင်မင်းနဲ့တူတယ်။တမူးတို့မြင်သည်မင်းအကြိကရင်ဆာနိုင်ရဲ့ခက်ခဲတယ်။တမူးတို့သုံးမမှာဆရာထက်တန်တဲ့အတွက်ကျုံးအားသည်ကတေတုံးကြီးကိုစောက်ပုတ်နဲ့ထွင်းနဲ့ဘဘူသမားနဲ့တူတယ်။ဘဘူသမားရဲ့စောက်ပုတ်မှာငဲတယ်။ပါတယ်၊နှော့မှာလည်းငဲတယ်။ဒါကြောင့်တေတုံးကြီးကိုဖောက်ထွင်းရန်လွန်စွာခက်ခဲတယ်ဆိုပြီးရှောက်ထားကြတယ်။မူမက်တင်နာပတိတွေကအချင်းချင်းပြန်လည်ဆွေးနွေးကြတယ်။အလော်လေးဆိုကြခြင်းရာစာတွေလည်းအတွင်းဆောင်ကိုဝင်တော်မူတယ်။မူမက်တင်နာပတိတွေလည်းတက်ခဲ့ကြတယ်။ရာစာတွေကသမိပြဆာနဲ့အမတ်တိန်တို့စကားကိုကြိုက်တော်မူမူတမူးသမားတို့ရဲ့ကျွမ်းဝါချက်ကိုနှစ်သက်တော်မူတဲ့အတွက်ညှားထွက်တော်မူရင်ခေါ်စီတယ်။မင်းတို့တမူးသမားစိတ်ညစ်ကြပြီလို့မေးတော်မူတယ်။ကျွန်တော်တို့အုံရောက်စိတ်ညစ်ကြပါပြီ။သူရဲ့သူခတ်ဓာလန်လက်နက်များထက်လောင်းလို့တိုးပေးတော်မူရင်ကျွန်တော်တို့သည်သူစစ်ကိုလုံးဝကြောက်ရွံ့ဝင်မရှိလို့ရှောက်ကြတယ်။ရာစာတွေလည်းအားပါရတော်မူတယ်။တမူးသမားတို့အလိုအတိုင်းသူရဲ့သူခတ်ဓာလန်လက်နက်တွေကိုပေးတော်မူတယ်။တမူးသမားတို့ကနဝင်းကိုပြန်လို့မျိုးပြကြုံမှပြုပြင်နေစိတ်တိုင်းကြပြီးအောင်တက်တွေကိုခန့်ခန့်အောင်စီမံကြတယ်။တဝက်ထီမှာပြက်လို့ပြေးခဲ့ရတဲ့အင်းဝတ်တက်ငါတက်ကမီရက်စကန်ကိုဘီရင်မင်းကောင်ရောက်တော့ဝင်ရောက်ခါစားကြတယ်။ကျွန်တော်တို့သည်အရင်ကမှားရီတိတ်ဆောင်လို့ပြက်ခဲ့ရတော့လေယခုအရှိမင်းကြီးနဲ့အတူအမှုတော်ကိုစူးစား၍ထမ်းဆောင်ပါမယ်။ရန်သူကိုနိုင်အောင်တိုက်ပါမယ်လို့ဝင်ခံကြတယ်။ဘီရင်မင်းကောင်လည်းမုံမဲ့တင်နာပတိတွေနဲ့ညီညွတ်စွာဆွေးနွေးပြီးမြေလေးကမရှမ်းမနာပဲခွာခွေကြတယ်။ဒမရဲလာဆန်9ရက်အင်္ဂါနေ့မမတော်မီနှင်းတွေအုပ်ဆိုင်နေစဉ်မွန်ထက်380နဝင်းစကန်းကိုမရှမ်းမနာပဲရွရွချုံချုံတိုက်ခိုက်တယ်။နဝင်းမြို့ကိုလှေကားထောင်လို့တက်ကြတယ်။စင်မင်းဘိုးဘွားရင်းနဲ့တကွဖိဝင်လို့တိုက်ခိုက်ထိုးခိုးကြတယ်။မွန်တမူသုံးမတို့လည်းစဉ့်ညက်ခံလို့အပြင်းထိုးခိုးတပြက်ကြတဲ့အတွက်သူ့လူငါလူမန်မသိအောင်ထွေးလုံးကြကုန်တယ်။နှစ်ဖက်သောဘိုးဘွားသူရဲ့ဒုက္ခများစွာတည်ကြည်ကြတယ်။အင်းဝါတက်ကစင်မင်းဘွားတွေတုံတို့ဆက်ကဆက်ကဖိဝင်တိုက်ခိုက်တော့မွန်တက်သုံးနဲ့မှမခံနိုင်တော့ပဲပြူလေတယ်။တက်တွေကျိုးပေါက်တော့လေဗျာတပိုက်ဘောကြော်နဲ့တမိန်စိပြေတို့မှကျုံဝါထားတဲ့အတိုင်းအသေးခံတိုက်ခိုက်ကြတယ်။ဗျာတပိုက်နဲ့ဘောကြော်တို့လည်းလက်နက်တီးလို့ကြဆုံနေ။တမိန်စိပြေကိုမြန်မာတို့ရှင်ဖမ်းမိတယ်။မွန်တက်သုံးနဲ့လုံးပြက်လို့ပြေးကြတယ်။သူရဲ့သူခဲတထောင်လောက်ကိုမြန်မာတို့လက်ရဖမ်းဆီးမိတယ်။မွန်မြန်မာနှစ်ဖက်စလုံးတေးကြတယ်။မတေးတဲ့မွန်သူရဲ့သူခဲတွေကမြစ်တစ်ပတ်ကန်းကိုကူပြေးသည်မှာရေတံတွေတသောညံစွာကြာရသည်။ဂျာစာတွေလည်းနဝင်းတက်သုံးနှက်လုံးပြက်လို့သူရဲ့သူခက်တွေမြစ်တစ်ပတ်ကန်းကိုတသောညံစွာကူပြေးသည်ကိုသိရတဲ့အခါလွန်စွာအမျက်ဒေါသထွက်တယ်။ရေကူပြေးသူတွေကိုတွားတက်စီဆိုပြီးတော့အဲမွတ်တွာကိုမိန်နေ။အမတ်တိန်မင်းတို့ကြတော့မြေကူပြေးတဲ့ကျွန်တော်တို့ရဲ့သူရဲ့သူခက်တွေကိုတက်စီလုံးမိန်တော်မူသည်မှာရန်သူကိုအပတ်နေနဲ့မတူသလား။မြေကူပြေးသူများသည့်အရှိမင်းကြီး၏ကယ်ဆယ်မှုကိုလိုအပ်နေပါသည်။ဒီဘောပါများသည်အင်းဝါစစ်ကိုခံနိုင်မမယ်လို့အာမခံသူတွေမဟုတ်တမူးသုံးမသာတာဝန်ယူခဲ့ခြင်းဖြစ်တယ်။ဒါကြောင့်ပြေးလာသူတွေကိုအသက်ချမ်းသာပေးသင့်ပါတယ်ဆိုပြီးဥခိုက်လို့ရှောက်ထားတယ်။အမတ်တိန်စကားကိုကြားတော့အမျက်တော်ပြေးတယ်။မြေကူးတဲ့သူတွေကိုအမတ်တိန်ကိုယ်တိုင်လူစုလို့ဆင်းလို့စေကြတယ်။ဘီရင်မင်းကောင်လည်းနဝင်းတက်ကိုနိုင်တော့ပြည်မျိုးနဲ့အရှိဖြစ်တဲ့တမကြီးတီလို့နေတော်မူတယ်။ရှားစာတွေကမိုးတောက်တဲ့အခါတဲနေပြင်ကိုထွက်လို့ညီလာခံခေါ်တယ်။မမတင်နာပတိတွေစုံညင်လို့တမိန်ပြဆာနဲ့အမတ်တိန်တို့ကိုမြင်တဲ့အခါအမတ်ကြီးနူးတို့၏စကားကိုငါမနာယူပဲလူစကားမဟုတ်တဲ့တမူးသုံးတို့၏စကားကိုယုံမိကြတော့ကြောင့်ဒီမြငါတို့ပျက်စီး၍အရှက်ရကြသည်ဆိုပြီးမျက်နှာတော်မသာမယာနဲ့မိန်တော်မူလေအဲ့ဒီအခါတမိန်ပြဆာနဲ့အမတ်တိန်တို့ကယခုဘီရင်မင်းကိုစစ်ချလာသည်ကိုကျွန်တော်တို့နိုင်ရန်အကြောင်းရှိပါတယ်လို့ပြောတယ်ပတူတော်အရေးနဲ့ငါတို့အောင်နိုင်ပါလေဆိုပြီးအံဩစွာမေးတော်မူတော့အမတ်တိန်နဲ့တမိန်ပြဆာတို့ကကျွန်တို့သည်ပြည်မျိုးကိုကြာမြင့်စွာဝန်းရံခဲ့သည်ပြည်မျိုး၌စားနှင့်ရိတ်ခါတွေကုန်ခန်းပြီပြည်ခရိုင်တွင်ရှိကျေးရွာများမှရိတ်ခါစမားတွေကိုလည်းကျွန်တို့ယူလိုက်ကုန်ပြီယခုဘီရင်မင်းကောင်ချီလာသည်မှလည်းရိတ်ခါကိုပခုံးထမ်းနေတာယူခဲ့သည်ပါခဲ့သောရိတ်ခါကုန်ရင်ပကံနှင့်အင်းဝါကိုတက်၍သွားယူရမည်သူတို့ရိတ်ခါနင်းလာရင်သူတို့အင်အားလည်းနင်းလာမည်ကျွန်တို့ဘက်ကပြက်လာတဲ့တက်သုံးတက်ကိုအရှိန်မင်းကြီးရဲ့တက်မကြီးနဲ့စုပေါင်းမည်ကျွန်တော်တို့အင်ရအလုံးကြီးရှိသည်မြတစုတယုံနဲ့ပေါင်းစည်းကတုံးတို့ဖိတိုက်ပါကအင်းဝတ်တက်မှာငတ်မွနေတဲ့အတွက်ကျွန်တော်တို့လွဲကားသားနိုင်ရမီကိုမြင်လို့ဆိုပါရီဒါကြောင့်
ကျွန်တော်တို့လီ300ရုပ်ကိုအထက်သို့ဆန်းစီပြီးဘရင်မင်းအောင်ရဲ့ရိတ်ခါတွေကိုခီးလေးမှာကျိုးလို့ပြက်စီမယ်။မြေတဲ့တရက်မကွေးမလွန်တို့တိုင်အောင်ဆန်းစီမယ်။မျိုးရိတ်ကယူနိုက်တဲ့ရွေးယူစီမယ်။ကျင်းသူရိတ်ကိုမီတင်တိုက်စီမယ်။မျိုးရတိုင်းလှည့်လည်လို့မီတင်တိုက်စီတဲ့အတွက်မျိုးတိုင်းရိတ်ခါထောက်တွေပြက်စီတော့ကြောင်းဘရင်မင်းအောင်နိုင်ငံအရေးချဆိုလာပါကအရှိန်မင်းကြီးအလင်းစလို့အရေးပြီးတော့မမှုပါနဲ့။အဲ့လိုလျှောက်တယ်။သူရှင်နဲ့အာပါရှာလို့အမကြီးနှပါကိုချင်းမစကားပြောကြတယ်မှန်ပြီလေငါတို့အောင်ရမယ်လို့မိတ်ပြီးလှေလေးရနဲ့ဖြက်လက်တဲ့လူတန်လူကောင်းတွေကိုရွေးလို့အထက်ကိုဆန်းစီနေဆဲအခန့်ကြတော့ဘကိုးရှဲလေးတွေအညာဆန်လို့ရိတ်ခါတွေကိုတင်းယူခြင်းဖြတ်တော့ခြင်းဖြက်စီခြင်းမိတင်းတိုက်ခြင်းပြုတဲ့အတွက်မျိုးတော်ရိတ်ခါတော့ပြက်ကျေတော့ကြောင်းပြည်မှာငမ်းမှုတော့မယ့်အရေးကိုဘီရင်မင်းကောက်ကြားသေးတော့နောင်ကိုငါ့ဘူပါများခက်ကြေတော့မယ်လို့စင်ညင်တော်မူပြီးရာစာတွေတဲ့ရာစာတန်စာရေးတွေဗနာလက်ဆောင်များနဲ့တကွအစီတော်မူတဲ့ဆောင်းမပါတဲ့အရာကအိမ်ဝရွှေနှန်းရှင်ရဲ့သားတော်ဖြစ်သူကျွန်ုပ်ညီတော်ဘီရင်မင်းကောင်ဟာနန္ဒရီစင်မြူရှင်ရဲ့သားတော်ဖြစ်တဲ့နောင်တော်ရာစာတရတန်ကြာရောက်အပ်ပါသည်။ဘာကြီးတော်စင်မြူရှင်မညာဦးနှံ့ရွာလာတော်မူရင်နောင်တော်သည်ခမဲတော်ဤရရကိုယူရင်တိုင်းနိုင်ငံမညီညွတ်သည်ကိုနှိမ်နှင်း၍စိုးဟုတ်ပါသည်။ညီတော်ဖြစ်သူကျွန်ုပ်သည်လည်းအိမ်ဝရွှေနှန်းရှင်ဘီရင်မင်းကြီးစွာစောကဲနှံ့ရွာဆက်လီတော်တိုင်းနိုင်ငံကိုညီညွတ်အောင်စီမံ၍ဆုပ်ဟုတ်ပါတယ်။ကျွန်ုပ်တို့အချင်းချင်းမှာမိညီနောင်တွေဖြစ်ကြတယ်။ဘုန်းကျမရှင်တွေဖြစ်ကြတယ်။အချင်းချင်းချစ်မြတ်နိုးတဲ့အတွက်မြင်တွေ့ကြရအောင်ချစ်ကြည်မှုပြိုင်ကြရအောင်ဆိုပြီးညီတော်ဆင်းလာတယ်။နောင်တော်ဟန်နာရီပြည့်ရှင်အောင်စစ်မှန်ပြုမယ်တိုက်ခိုက်မယ်တိုင်မဲပြုမယ်ဆိုပြီးညီတော်ချီလာတယ်မဟုတ်။နောင်တော်ရဲ့တပ်သုံးတဲ့တို့ကအနည်းအတိုင်းမသိတော့ကြောင်းဘုန်းဟာနာနဲ့ချီလာတဲ့မင်းရဲ့ဂရေဖြစ်တဲ့ညီတော်နဲ့ရင်ဆိုင်ကြတော့ကြောင်းထိပါမိတယ်။ပျက်စီးတဲ့သူပျက်စီးတယ်အမတ်ကြီးသမိန်စိတ်ပြေတယောက်ညီတော်တမမှရှိသည်ကိုနောင်တော်တဲ့ပို့လာစင်မှဖြစ်ချောင်းကိုမြစ်တာရှိထားလို့ချစ်ခင်လေးမျက်စွာကြားရောက်အပ်ပါရဲ့ရာဇာတရကဘရင်မင်းအောင်တန်ကတမန်တော်နဲ့စာကိုရပြီးသမိန်မျက်စာနဲ့အမတ်တွေမဏိရုတ်တွေကိုချီးမွမ်းနေအမတ်ကြီးနှစ်ပါးပြောထားတဲ့အတိုင်းမှန်ပြီးတယ်ဒေဘဆက်ကုညာရတဲ့ကဲ့သို့ညီတတ်ကြပြီတယ်လို့မိန့်ကြတယ်အမတ်ကြီးနှစ်ပါးကမြည်တော့မှမစူတိတ်ဆိတ်စွာနေသည်ကိုကြည့်ပြီးအမတ်ကြီးနှစ်ပါးသည်အင်းဝမင်းရအရေးမပင်းလိုကြောင်းကိုရိတ်စားမိတော်မူလေ။ဒါကြောင့်ဘရင်မင်းကောင်ရဲ့တမန်တော်ကိုလက်ဆောင်မတုံမင်းစိတ်နှမမဖက်ပေမှားသည်ကအင်းဝရှုနှန်းရှင်ဤသားတော်ငါညီတော်ဘရင်မင်းကောင်ဆိုခဲ့တဲ့အရေးစကားများသည်ပညာရှိမှန်ပြီတဲ့။ငါသည်ပြီးကိုယူမယ်လို့စမ်းခဲ့တယ်။ပြီးကိုမရငါဘူပါများစွာပျက်စီးရတယ်။ငါညီတော်သည်လင်ရင်းဖြင့်စစ်နိုင်ပြီးနှုတ်ရင်းနဲ့ဆင်ကငါ့ကိုအနိုင်ယူပြန်နေ။စေရှုံးသူငါမှာအချက်ကိုငုံလို့နေရကြည်တယ်။ငါညီတော်ဆိုခဲ့တဲ့အရေးစကားဟူတဲ့များကိုငါအခွင့်အရေးမပေးတာသည်။ပြီးကိုငါရပြီးမှသာငါညီတော်ဆန္ဒရှိတဲ့အစီအစဉ်ကိုနိုင်လို့ပြုမူပါမယ်။အင်းဝမင်းရဲ့စေတမန်လေးဘရင်မင်းကောင်တန်ပြန်လို့လျှောက်ထားတယ်။ဘရင်မင်းကောင်ကနှစ်ရက်ကြာမြောက်မူမတ်တီနဲ့ဆွေးနွေးစဉ်ရင်ပြီးတမန်သေးတစ်ယောက်ကိုစာနဲ့စီပြန်နေ။စာကဟန်တော်ရီပြည့်ရှင်နောင်တော်တန်တို့ညီတော်ကြားရောက်အပ်သည်။ရမန်နေ့ကတကောင်းမြို့တိုင်ရောက်နောင်တော်ဆန်ခဲ့တယ်။နောင်တော်ဆုံလို့စကိုင်းမြို့ကိုရောက်စဉ်နောင်တော်အညီတော်ကထွက်လို့စစ်မှန်မပြု။ခိုင်ရန်ဖြစ်ပွားမယ့်ရေခိမရှိ။ယခုနောင်တော်ဆန်ခဲ့ပြန်နေ။ညီတော်ရဲ့မြို့ရများစွာကိုမိတင်တိုက်လို့ဖျက်ဆီးခဲ့တယ်။လူသူတွေကိုတုံမှန်းပြုခဲ့တယ်။ပြည်ကိုညီတော်ဆစ်လွတ်ခဲ့တဲ့တငါးတပ်တို့ကိုဖျက်ဆီးလွင့်ပါအောင်နောင်တော်တိုက်ထုတ်ခဲ့တယ်။စီမင်းဘိုးဘာလက်နက်များစွာကိုနောင်တော်ရခဲ့တယ်။ဒီများရသည့်ကိုနောင်တော်နိုင်တယ်လို့နောင်တော်မမှန်။ယခုညီတော်ဆုံခဲ့စဉ်နောင်တော်ရဲ့တပ်သုံးတပ်ကိုထိပါမိလို့ပြည်တန်သူရဲ့ပြက်တီကိုညီတော်အားစစ်နိုင်သူလို့နောင်တော်မဆိုသင့်ပါနောင်တော်စိတ်မှာမနှူးညံ့မပြောရော်သည်ပဲခက်တံလျက်ရှိသည်လေငါတို့ဧကရိမင်းတပါးတို့သည်တပါးနှင့်တပါးအချင်းချင်းမန်မာနာထားနေကြရင်ကြီးရီတို့၌ဘောဘာစင်မင်းများစွာပြက်စီးအောင်မေအရိယာရဟန်းအတန်ကခူရာပုံနာနှင့်တိုင်းသူပြည်သားတွေမငြိမ်မသက်ဒုက္ခတွေ့ကြမေကုသိုလ်ရေးပြက်ကြမေဒီပြည့်တို့ကိုညီတော်အလုံးကြောက်ရွံ့ပါလေဒီလောကမှာငါတို့မိညီနောင်တို့သည်အတူတကွကုသိုလ်ရှင်ဖြစ်ကြတယ်ကုသိုလ်ပွားများအောင်ပြုလို့အချင်းချင်းတူကိုတူကူညီဆောင်မသင့်နေဒါကြောင့်လောကုတ္တရာမှာလည်းနတ်တို့ရဲ့စည်းစိမ်ကိုအတူတကွခံစားကြရမယ်နောင်တော်ကအနာဂတ်မှာဖျားပြည့်ရဲ့ပါရမီဖြစ်နေတယ်လို့ညီတော်လည်းအဲ့ဒီနည်းနဲ့အနာဂတ်မှာဖျားပြည့်ရဲ့ပါရမီဖြစ်နေပါလေနောင်တော်သည်လက်ရရန်အခတာဝကဖြစ်ရင်ညီတော်သည်လဝဲရန်အခတာဝကဖြစ်မယ်။နိဗ္ဗာန်ချမ်းသာကိုလေငါတို့မိညီနောင်နှစ်ပါးတို့သည်အတူတကွတက်လန်ကြရမယ်။ဒီကိုညီတော်အောင်မိ၍နုံရပြောပြောင်းနေစိတ်ထားလျက်နောင်တော့တဲ့အရေးဆွေရခြင်းဖြစ်တယ်။
นี่เราดีลุงเอพี่เว่ใส่กูในจ่าได้น้องน้องมาลูจีพี่บีทีมีอะไรสั่งกูเต้นหน้าที่มาไม่ได้ยอมบ้างน้องน้ากันมาน้องน้องอาพี่มาจ่ายเอาสิลูอาเจ้าตาพี่สิลุงเลยถ้าเจ้าน้องน้องแดงอาเจ้าจ่ายอาจินจะไปเลยชาซาดูเลยไปยิ้มง่ายยาเสด็จสั่งกูชาบีรอเดี๋ยวนากันเจ้าอย่ารีกูเส้นเจเน่ตัวเจ้ามามาหน้ากูข้างงานมาทำอะไรหนอเบ่แต่มาปฏิบัติกูเชิญยูลู เปล่าเปล่าในสิ่งที่เวลาลีเดียตัวเป็นยังไงเอ๋จะมาหน้ากูไม่เนี่ยเอ๋ว่าพี่เชงงานนี้เราไม่สวยดีลุงเอ๋เป็นพี่ต่อเลยแล้วก็เราก็รักเจ้ากูตีมีเนี่ยงานนี้ลูจีพี่ต่อเลยอะไรนักเก็ตจูดีอากูไม่ได้ดูพี่ต่อเลยงานนี้เราสุขเฮเร่เชโกงานเสียจริงจะมาเชงานไรน่ารู้ไหมชาซารีไม่สวยเจ้ากูใจฮาริกาแต่ไม่น่าเล่นหัวหน้าอาญาสวนเนี่ยเป็นยังไงเอาเนี่ยเปล่าลูกชาวทารีเป็นยังไงเอาเลย ชาซาดรีสก้าวใจฮาริกาลงสาวน่าเปลี่ยนเชนีอะไรจะงาซาลูไม่ให้กรีนนับปารุนิยมจารีอาเชนเจไม่ใช่เดมานีไม่เปลี่ยนลูจารีแล้วสาวเบน่าการารีเปลี่ยนเลนบูจารีแต่ในตอนนี้เป็นยังไงเงาเงาหนูไม่ได้นับปารุนิเนสุนีเลยเดี๋ยวเจงารู้สงเงาดีมาชาซาดรีจะต้องจักกูงารู้พิเศษเกเรผู้บ้านยาสว่างารู้ชาตารีตัวกูงารู้พิเศษดีมางารู้เรียนพิเศษเลยเดี๋ยวจีกูเสียไม่เพียบภาษีเนย นานอยาซาดรีอ่ะงาคนเรนี่เนี่ยตีเอซีตัวกูและสาวพิซซี่มีอะไรดีกว่าเสียเมลุไม่มีเงี้ยเสียจีมาช่วยจูช่วยกาช่วยเจช่วยมีในพงนุเนี่ยเสียงลูกรีว่าเคนี่เอาไว้ไปสู้เอาไล่ตัวกูแพนนารีมุดเย็ดเท้าหนูกูใกล้สาวซีเลียกาชาซาดรีเนี่ยกูรู้ปุ๊บเสียซีเลยตีเอซีดูเลยยาซาดรีเนี่ยชาวโตเอ็งว่าพิเศษเป็นยังไงดีใช่แต่เปล่าเปล่าหนุนยาสวนเนี่ยเอชิมิจิโกนานอพิจารย์รอเวลและสาวมานารีกู ผู้เสียเขว่าจังชาวทารีชาซาดรีเล่ลงสวรรค์ตาอายาเร่ตีเอซีตัวกูแต่ไม่เบียซาเนี่ยดูทันเสียบีและสาวเนี่ยไปร้องเลยชาซาดรีเล่แต่ไม่เบียซากูตีเอซีตัวเนี่ยดูไปยังไม่เข้าเนี่ยเสียเลยแต่เสียงอาเซ่เสียมาอาเซ่แต่กันแหละกระดีบ้าประสบการณ์เวก้าวหนึ่งกูลูดี้อาเซ่ทันเสียลูและสาวเจ้าหน้ามือเลยแต่ไม่เบียซากูลาดีกูไปยังไม่เข้าเมียเนาะจู่ลูกขอร้องมือบีตีเอซีตัวเย่เชื่อใจเสียเลย ฮันนารีพี่เชนยาซาดรีย์ตุกัดตุกัดเรนุยกูมีเมียหน้ามือเรียดว่าเจ้าฉันน่ะทุกคนในพี่สองจางกูแต่ไม่เบียซาชาวเทนีไปยังไม่เข้าเลยลงสาวหน้าเบียวเชนีแต่ไม่เบียซาสุเลพีมีดาวซีและก็และสู้เสียจิมยาไปร้องเลยแต่ไม่เบียซาเอ็ดจุ้งกูเห็นและหงมีเนาะไปยังไม่เข้าเงาแต่ไม่เบียซาดินและยินหนุ่ยน่าเรื่องอาจารย์ในนี้เลยผมมุ่งจะพิจารณาแต่ไม่เบียซาก็เส้นเจ้าเลยก้าวหน้าเรื่องอาจารย์ ไอ้ลูกชิมิวอภิเดชเนี่ยไม่นอนมือเลยแต่ไม่เบียซาก็เลยชิมอภิเอเกลูแต่ว่าเสียงชิบากาเสียงมินิชูซายันจะโน้ตจบยาลูบารีเสียงก็จบยาอยู่ที่ไหนจีชิเมมฮอบบาลูเปลี่ยนเลยลูกปีด้วยเลยเปลี่ยนไม่เข้างาเสร็จแล้วลูกงาแทนแต่ไม่เบียซาอยากชิลูสกายเปลี่ยวสุยาดีมางาหนาวหนาวฮันนารีเปลี่ยนชิฮาซาดรีเน่เปลี่ยวสุยาดีเกตุงาไม่จอดดีลูไม่นอนมือเลยผมไม่เบียซาเลยเปลี่ยนไม่เข้าเองไม่กูน่าแกมี ชาซาดรีแทบยันเองฮันนารีพิเศษชาซาดรีเน่เอ็งว่าพิเศษเป็นยังไงเงาหนูเชิงสุดใจยาเมียกรีนทบารุฮะยาตีเดียพยาเชมีโนมาจูดูการนิโรมูปีตุกัดตุกัดรู้กูเปียหัวใจบีโรติสามพิจารีชาซาดรีเอเวดซานเน่ทิพย์กูเป็นยังไงเงาหนูปีเลยเป็นยังไงเงาเอเวดซานเน่ทิพย์กูชาซาดรีกูปีเลยไอ้ลูเล่เล่บีนาวเนมีกูแต่ไม่จารีเมียกรีนทบารุก้าเจนันเน่ได้สวาเซนีจารี อันนั้นพ่อมาเป็นยังไงมาต่างกูมีชาอันนี้กูเอาว่าจีอันนี้กูเป็นกูจีอันนี้เป็นมาจงลากูมีชาอันนี้มีมาไหนเงี้ยอากูมีไหนเงี้ยสบีแต่ไม่ดอมูจารีไอ้หน้ายาซาดริกาแต่เลสซี่จุ่ยไปยันนาทีหูงาตมวยท่าทอดจักกูงาท้าเก็บยาเสียวยี่ดอเซมลีมาเนี่ยแต่เนี่ยมันพี่บาสีเนี่ยประตูเจ้าหนีหูมูน่านอดีพี่กูช่วยสั่นลาตัวเลยพี่กูไม่ชาในวันนี้ท่าเรือจะต้องได้เลยพี่จีดีอันนี้พี่มีอาจารย์ทิชารี แต่เดี๋ยวมีอาจารย์ทิชารีแต่แกลูพยายามดีตะโกนนั่งลูกงับยังแกบ้ามูเอกรีมีพี่เจ้านั่งนอนเลยแต่เบียลูเสียชอมีปกูหูพยายามแกยัดตะลูจ่อจ้าลีรอมีนายเงินนารีกูนั่งนอนเฉลารีนั่งเงี้ยเอซี่ยิ้มว่าบ้ามาพยายามดีตะโกนนั่งนอนเฉลติงลูเขาสามารถไม่ลูกขึ้นดาวเนื้อตัวพยายามไม่เอาเลยชาวมาเรลูไม่มีขึ้นผิวรองเลยชาวจารุเลยพยายามไม่เอาเลยเจ้าก็เลยจ้างหัวพี่เจ้าเนี่ยอันยากุลจ่ารี ที่เดลียารู้กูนั่งลุ้นสงสีนี้พี่ยังไม่เอาเลยเส้นนั่งลุ้นอิงว่ากูสนองมือเลยชาซาดริกาพยายามดีตะกูแต่เลสิลู
တမင်းပုံမူဘုဘာအစုံလေးထားပြီးစစ်နှုံလို့ခန္ဓာရီကိုစုံတော်မူတယ်။ဇမညတိုင်းကိုအစိုးရရဲ့ရာဇာတွေဟာစစ်သူကြီးဖြစ်တဲ့တမင်းပြဆာအမတ်ဒိမနီရုတို့ကိုခေါ်လို့မိနေ။ရေသနာပူရအဝပြည်ကြီးသည်အလုံးရှိစင်မြင်များလာသည်။အသက်ကိုစုံရင်အမှုတန်းသောမျိုးစားပြဆာမှုကောင်းမကောင်းလည်းများလာသည်။ပညာအမျှော်မြင်နှင့်ပြည့်စုံတဲ့အမတ်လည်းများလာသည်။နောက်နောက်ကမရှိသောသားတော်အစဉ်မြည်တော်အဆက်မြစ်တော်အညွန့်တို့သည်အမှုများရှိလီတော်မူ။ရှင်တို့ဖြစ်သောကြောင့်ငါသည်ရွှေနန်းသခင်ဘယင်မင်းကောင်နှင့်အမျိုးနှင့်ဆက်ရသည်ဖြစ်မှရှေးတို့ပြည်တော်မင်းနှပါတို့သည်ရွှေတပြားရိတ်ကဲ့သို့အချားမမြင်ဖြစ်ရသည်အမတ်ကြီးနှပါတို့ကလည်းဒီရှေးသည်တင်းလာရင်ဆိုပြီးနားတော်လျှောက်ကြသည်ရာဇာတွေလည်းရာဇသံစာရေးသည်ရှာမညအတိုင်းဘယင်ရာဇာတွေကြားရောက်အပ်သောအင်းဝရွှေနန်းသခင်ဘယင်မင်းကောင်ငါတို့မင်းရဲ့ကိုယ်ညင်းနောက်နှစ်ပါးချစ်ကြည်၍မြေကြီးအထုနှင့်တူသောစင်လုံးမြင်းရင်ပေါ်ပါသူရဲသူခတ်တွင်နဲ့လုံကြံကြရသောဇမုဒိတ်မြေပြင်ရှိပြည်တော်မင်းတို့သည်ငါတို့၏လက်နက်နိုင်ငံကြီးဖြစ်လျာသည်ငါတို့ပြည်တော်ချင်းမင်းနှပါတို့သည်ဒေဝတဟကပိလမြို့ကဲ့သို့အစဉ်ရှိစွာဖြစ်စေခြင်းသည်ငါသမီးတော်တလမီကျော်သည်ရွှေနန်းသခင်ရဲ့အပါတော်ဝင်ရှိလီပြီးသည်အချစ်တော်ကိုနှမတော်မင်းလာမြတ်နှင့်ဆုံးဖက်တော်မူရင်တိုက်စင်30နှင့်ပသိမ်သိမောစေအခောက်ခွန်ကိုနှစ်စင်အင်းဝသို့ဆက်သွင်းမှာမည်အမတ်ဒိမနီရောလေလူသုံးနောက်ကျော်နဲ့လက်ဆောင်နော်ရီကိုယူလို့အင်းဝရွှေနန်းသခင်ခြေတော်ရင်သို့သွားရောက်တယ်။ဘယင်မင်းကောင်လေအမတ်ဒိတန်ကရာသန်သာနဲ့ပါလိုက်တဲ့ပန္နာကာရတို့ကိုရတော့မင်းအားစာအစရှိတဲ့မူမတ်တွေနဲ့တိုက်မင်တော်မူတယ်။အမတ်ဒိဟာဆုလက်တွေပေးလွန်လွတ်တဲ့အဲ့တော်ခါမင်းအားစာကယမတက်မင်းထုံးကိုနှလုံးသွင်းနေကြောင်းနားတော်လျှောက်တယ်။ယမတက်မင်းကသမီးတော်သမှုတစာအားနဂါမင်းနဲ့ဆုံဖက်လို့ကြုံမြုပ်ပုံကိုဘယင်မင်းကောင်ကြားရတဲ့ကရာဇာတရေလျှောက်တီကိုအရေးရပြီးတော့ငါသူကောင်းပြူမိမိယာစာသွားလို့အရေးရပြီးအောင်ဆိုချင်းလို့မိန်တော်မူလေရာသန်သန်ဆာမှာရွှေနန်းသခင်ဘယင်မင်းကောင်ကြားရောက်အပ်တော့ဟန်သာရီပြည့်ရှင်ဘယင်ရာဇာတရေနောင်တော်အားသူကောင်းပြူပါဟု၏လျှောက်ထားရမှာငါသစ္စာတော်ခံ၍အမှုကိုတန်းလျင်ငါသူကောင်းပြူရပြီမိငါအမက်မိယာစာနဲ့အရေးရဆုလွတ်ပြီးမှနောင်တော်လျှောက်ရင်းအတိုင်းငါသူကောင်းပြူတာမိမိယာစာလည်းရာဇာသန်ဆာနဲ့လက်ဆောင်တွေကိုယူလို့လူသုံးနာကျော်နဲ့ဟန်နာရီကိုတွားရောက်တယ်။ရောက်တော့ရာဇာတရစ်ဟာအမတ်တိန်တမိန်ပြဆာတို့နဲ့တိုက်မင်းနေ။ကောလီယာမြို့မှာတစောင်းသုံးဆောင်ဆောက်စီမင်း၊လက်ထက်မင်္ဂလာနန်းတည်စီမင်း၊မိုးမဲကြီးကတော်လျှောက်တို့အားအဆောင်ရောက်ကျင်းမစီရန်အချွေရံများနဲ့မင်းအစာပြံမှထဲလိုက်မယ်လို့မိန်နေ။မင်းအစာပြံမှရာဇာတရစ်ပါလိုက်တဲ့လက်ဆောင်တွေကစင်မရင်သာရွှေကျိုး၊ရွှေကားနဲ့စည်စည်။ပစိုးကောင်းတက်ကက်လက်၊ပရက်ခါတာ၊နတ်တာကရမတ်အကျော်နှင်းရီပေါင်းငါးကြီးအံပတ်ငယုံကွန်တီနဲ့ပရာစီတွေဖြစ်တယ်။မင်းအစားဟာအင်းဝကိုပြန်လို့အရေးရပြီးကြောင်လျှောက်တော့ဘယင်မင်းကောင်ကနှမတော်မင်းလာမြတ်ကိုဦးစေးမင်္ဂလာပြုစေပြီးတော့သူ့ဘာဘာဒေဝီဆိုတဲ့အမိကိုတမုတ်တော်မူတယ်။မိဖုရားကြီးတို့ရဲ့အဆောင်ရောင်အကုန်နဲ့ကိုလို့တော်သုံးချိန်ပြီးတယ်။ဒိန်းတော်အပြင်လက်ရကြီးကတော်ကိုခန့်တော်မူတယ်။ကြက်မတ်ဆုံးဖဲရတဲ့အမတ်ကြီးတွေကပကန်းတရပြတတန်းတောင်တွင်းတရားပတိတတန်းပေါ့မြိုင်စီသူတတန်းတလုံးရာဇာသူတတက်ပကံဥစ္စနာတတက်တာငုံမင်းနေမီတတက်မင်းရာဇာတတက်ကတော်ကြီးတချိတ်ခံဖြစ်တယ်မင်းလာမြတ်ကိုလည်းမြေပြားကြီးတို့စီးတဲ့ဝေါ်ကိုပေးတော်မူတယ်ပါတဲ့ဆင်းလုံးမြင်းရင်ကတိုက်စင်နေရမြင်းသုံးနောက်900စစ်တီသူရဲ့9000ဖြစ်တယ်ကောလီယာကိုရောက်တော့ဆက်လုထားတဲ့လက်ထက်မင်္ဂလာနန်းထက်မှာသူ့ဘာဘာဒေဝီဘွဲ့ကံမင်းလာမြတ်ကိုနေစီပြီးတက်တွေကိုအစင်းနိုင်ချလို့စီးချက်လျက်နေတယ်ရာဇာတွေလည်းစင်လုံးမြင်းရင်ဘိုးဘာတသိန်းကျော်ကန်းနဲ့ကြည်လာတယ်။ရောက်တော့အမတ်ကြီးငါးပါးစက်မှတ်ပြီးမင်္ဂလာဝဲကျင်းမလို့ဆုံဖတ်တော်မူတယ်။လက်ထက်မင်္ဂလာအခမ်းအနားပြီးတော့မြမအမတ်တွေကိုရာဇာတွေကစုလက်များစွာကြည်မြင်နေ။မြမအမတ်၆ယောက်နဲ့တက်တွေကိုအင်းဝကိုပြန်လို့တယ်။မင်းအားစားနဲ့ကတော်ကြီးတစ်ချိတ်ကိုတော့ဟန်နာရီကိုခေါ်တော်မူတယ်။ရာဇာတွေကဟန်နာရီကိုရောက်တော့မြမအမတ်ပညာရှိမင်းအားစားနဲ့မွန်အမတ်ပညာရှိအမတ်ဒိမနီရုတို့ကိုအထူးထူးသောပုံစံနီးနာစကားတို့ကိုပြောဟောစီတယ်။မင်းအစားလျှောက်တဲ့မင်းကျင့်တရားတွေသူတော်ကောင်းကျင့်ဝတ်နဲ့မိမိဘုရားတို့ရဲ့ကျင့်ဝတ်တွေကိုကြားရတဲ့အခါရာဇာတွေကအပရှတော်မူတယ်။မင်းအစားအားဆုလက်များစွာပေးတော်မူတယ်။မိုးမက်သမီးတယောက်ကိုလည်းမင်းအစားအားပေးစားတော်မူတယ်။အဲ့ဒီမိုးမက်သမီးနဲ့မင်းအစားတို့တင်လို့ဘရုံစောရိတ်ကိုမြင်နေ။မင်းအစားအားဟန်သာရီမှာငါးလကြာထားတော်မူပြီးမှဆုလက်လက်ဆောင်ဘန္နာကာရများစွာပေးလို့အင်းဝကိုပြန်လွတ်တော်မူတယ်။အဲဒီခါကစားလို့အင်းဝနဲ့ဟန်သာဝရီနှစ်ပြည်တော်မင်းနှပါတို့ကရွှေတပြားရိတ်ကဲ့သို့မိမတိရှင်မနောက်ချစ်ကြည်လေးမြတ်တဲ့မိခင်မွန်းနေဖြစ်ကြတယ်။
ရာဇာတွေကတိုက်စင်အစီ30နဲ့ပသိမ်နင်းမောစိကောက်ကွန်ဒီကိုနှစ်စီမပြတ်အင်းမကိုဆက်တော်မူနေအင်းမမှာဘရင်မင်းကောင်ဟာညီတော်ရှင်သိမ့်တက်ကိုမြင်လို့အကျဉ်းချတော်မူတယ်။နောင်တော်မင်းအားစားရဲ့လျှောက်ထားချက်အရညီတော်ကိုနှောင်ဝင်ကလွှတ်တော်မူတယ်။စကိုင်းစားညီတော်ရှင်သိမ့်တက်လေးနှောင်ဝင်ကလွှတ်တော့ရောက်ပါတော်ဖြစ်တဲ့ခန္ဓာရီပြည့်ရှင်ရာဇာတွေတံပြင်းရတယ်။ရာဇာတွေလည်းရှင်သိမ့်တက်လျှောက်တော့ဝမ်းသာအားရလို့ကြီးစွာသောအဆောင်ရောင်နဲ့တကားမြို့ကြီးပြကြီးပေးပြီးစားစီတယ်။တနေ့တနေ့ဘရင်မင်းကောင်ကမုမဲ့တင်နာပတိရီနဲ့ဆွေးနွေးတိုင်မြင်နေ။တလဲစီတွေမော်တက်တွေရှိသေးသလားဆုံမီလောလို့မေးတော်မူတယ်အမတ်ကြီးတွေကတလဲစီတွင်ဘာယာနေတီတက်ခွေကိုယနေ့တိုင်းရာဇာတရေမနှုတ်သေးသေးသောမှာဗျာလို့လျှောက်ထားကြတယ်။ဘီရင်မင်းကောင်ကြတော့မိခဲ့သူအမျက်ထွက်တဲ့ရာဇာတရေကငားနဲ့သစ္စာပြုခဲ့တယ်။ဘီနေရမတောင်ကိုညှိချားထားခဲ့ပြီးဖြစ်တော့တလဲစီသည်ငါတို့ကျေးဖြစ်တယ်။ငားနိုင်ငံမှာတူထားခဲ့တဲ့တက်ကိုမရှုပ်သေးပဲယနေ့အထိနေဒီမှာငါဥစ္စာကိုသူ့ဥစ္စာပြုသည်မဟုတ်လော။ရာဇာတရေလည်းသစ္စာမမြဲငါတို့ကိုသစ္စာဖြတ်ခဲ့ပြီ။ငါသည်ရခိုင်ကိုအလင်းချီမေအိမ်နောက်ဗမော်ရှမ်းကိုချီအောင်မေဒီမျိုးတွေကိုရပြီးမှဟန်တော်ရီကိုစုံလုံးလုံးကြမေဒါပေမဲ့ငါတို့နိုင်ငံတွေမညီညွတ်သေးတချို့မျိုးရွာတွေပုံစားနေသူတွေလည်းရှိသေးတယ်ငါတို့ရဲ့အင်အားမှာစစ်မျက်နှာတစ်ခုတည်းသာဂျင်းမဲ့မင်းထန်စာစေးလို့စုံစီရင်စစ်မျက်နှာနှစ်ဖက်နဲ့ဟန်တော်ရီကိုညှက်ပြီးတိုက်ခိုက်ပါကလွဲကားသာရှာမေမူမတ်တွေပတုတ်မြင်တဲ့နည်းအဲ့လိုမေးတော်မူတယ်မူမတ်တွေကလည်းအမိန်တော်တိုင်းမှာဗျာလို့လျှောက်ထားတော့ဇင်းမဲ့မင်းကိုစားစီလို့ဘန္နာကာရနဲ့တကွပုတ်ဆက်စီတယ်။စားမှာတော့ယန္တနာပူရအင်းမွှေနှန်းရှင်ညီတော်ပြည့်သူဘီရင်မင်းကောင်ကနောင်တော်ပြည့်သူဇင်းမဲ့မင်းဆောင်မဟာရိတံကြားရောက်အပ်တယ်။ကျွန်ုပ်ရဲ့ခမဲတော်ဘီရင်မင်းကြီးစွာစောကဲနဲ့ရွာဆန်ပြီးတာပြည့်သူကျွန်ုပ်သည်ခမဲတော်၏ရိုက်ရကိုခံ၍အင်းမွှေနှန်းစီစိန်ကိုဆန်စားပါသည်။မြို့ရများမညီညွတ်ခင်ဟန်သာရီပြည့်ရှင်ရာဇာတရစ်သည်ကျွန်ုပ်ဟာအထင်သေး၍အနိုင်ထက်ပြုပြီးဘောဘာအင်အားကြီးမားစွာနဲ့အိမ်ဝတ်သို့ဆန်ခဲ့တယ်။မြရွာတွေကိုဖျက်ဆီးခဲ့တယ်၊စုပုလှုပ်ရှားစေတယ်။ဒါပေမဲ့လည်းကျွန်ုပ်တို့ရန်စိမပြုတ်ပဲပြီးခန့်ခဲ့ပါတယ်။နောက်တော့ကျွန်ုပ်တို့နိုင်ငံတွင်ရှိစုပုတဲ့မြရွာတွေကိုနှိမ်နှင်းရန်စုံစမ်းတဲ့အခါ내เจ้าတွင်ရာဇာတွင်နဲ့တွေ့ဆုံနေ။စမကန်အခင်းတစ်ခုထဲ၌ကျွန်ုပ်တို့မင်းသမားထိုင်လို့တစ္ဆာပြုခဲ့ကြတယ်။နှစ်နိုင်ငံရဲ့နယ်မြေကြီးစုံတွေကိုတတ်မှတ်ခဲ့ကြတယ်။နှုတ်နှစ်ဖက်ဆိတ်ညင်လို့နေသားကိုတတ်မှတ်ခဲ့တယ်။ဂျာဇာဒရေကညာတရင်ခေါ်ပြည်စံတော်ရှင်ဖျားရှိဝဲကျွန်ုပ်နဲ့ထားခဲ့တဲ့တစ္ဆာကိုဖြတ်တယ်။ကျွန်ုပ်နိုင်ငံနေမြေကိုသူ့နိုင်ငံနေမြေပြုလို့အနိုင်ထက်လုပ်ယူတယ်။ဒါကြောင့်ကျွန်ုပ်ဒီနေစင်မပြတ်စိတ်ပူမင်တော့ကဖြစ်နေကြတယ်။အိမ်လို့မပြောနေလို့လည်းမချမ်းသာဟန်သာရီကိုစုံလို့တိုက်ခိုက်ရမှာလေကျွန်ုပ်နိုင်ငံဖြစ်တဲ့ရခိုင်နဲ့ဗမော်ရှမ်းမြို့တွေမှာမငြိမ်ဝတ်သေး။အဲ့ဒီမြို့တွေကိုညီညွတ်ညီဝတ်အောင်နှိမ်နင်းပြီးတဲ့အခါမှာဟန်နာရီတို့ဆင်းလို့လုံကျမေအင်းဝဆင်းမျက်နှာတပတ်တဲဆိုရင်ဟန်နာရီကိုရရန်ကြကြည့်မေကျွန်ုပ်ဟာကုညီရန်ဈေးမဲ့မင်းလေစစ်တောင်းတို့ချီလာပါကျွန်ုပ်တို့နှစ်ဖက်ညက်လို့လုံကျမှာကဟန်နာရီပြည်ကိုနှိမ်မြန်စွာအလွဲတကူရကြည့်မေမွန်နိုင်ငံကိုအောင်မြင်ပြီးတော့စင်ကောင်းမြင်ကောင်းမိမဲကျော်မိမက်လာစိန်ကျောက်ပရံများပလဲရှက်တနာစတဲ့အဖိုးတိုက်ဖိုးတန်ဥစ္စာမှန်သည်ပြည်ကိုနောင်နှောစိတ်တိုင်းကြအောင်ညီတော်ဆက်သပါမေတနည်းဆိုရရင်လည်းအင်းဝနဲ့ဈေးမဲ့ကိုရွှေလန်းငွေလန်းပေါက်စီလိုတယ်အချင်းချင်းမင်းစီတမန်မပြတ်လက်စီလိုပါအင်းဝစီသည်ဈေးမဲ့စေဈေးမဲ့စီသည်အင်းဝစေဆိုပြီးနှစ်ပြည်တော်ကိုမဟာမိတ်ဖြစ်အထုတ်ရှိစွာတည်တတ်စီလိုပါတယ်ဒီကြောင့်တွေကိုနောင်တော်သိရှိပါရန်ညီတော်ကရူသည်လီမြတ်စွာအကြောင်းကြားအပ်ပါတယ်အဲ့ဒီစာနဲ့ဘန္နာလက်ဆောင်ဤကိုတမန်ဆက်နှစ်ယောက်လက်ကိုအလို့ဈေးမဲ့မင်းစောမာရီတန်ကိုစေတော်မူတယ်ဘီရင်မင်းကောင်လည်းဘောဘာအလုံးရှင်နဲ့ရခိုင်ကိုကြည်တော်မူတယ်တမန်တော်ဆက်နှစ်ယောက်တို့ကအမိတ်အတိုင်းဈေးမဲ့ကိုသွားကြတယ်နန်ခီမှာမိုကင်းသမားတွေကသူတို့ကိုမသိငါလို့ဖမ်းဆီးကတန်လျင်စာတမိန်ငေါခွင့်တန်အပ်တယ်ဈေးမဲ့မင်းစောမာရီတန်ရာဇသန်စာဆက်ရန်ဖြစ်ကြောင်းသိရတဲ့အခါတမန်အင်းနဲ့ရာဇသန်စာကိုဟန်နာရီကိုပို့ဆက်တယ်ရာဇာတွေလည်းရာဇသန်စာကိုဖောက်လို့ဖတ်စီတယ်ရာဇာတွေကတမန်တော်တွေကိုစစ်ဆေးစီတယ်ရာဇသန်စာကိုဖတ်ပြီးဘီရင်မင်းကောင်တစ္ဆာဖြတ်တယ်။ငါကိုလှုပ်ကြံရန်ဇင်းမဲ့မင်းစောမဟာရိတံစစ်ကူတောင်းတယ်လို့မိမိစင်ကျင်နေ။တမန်ဆက်နှစ်ယောက်တို့ဟာငါလှုပ်ပါကဇင်းမဲ့မင်းကိုဘီရင်မင်းကောင်သည်ဂျာစနန်အစ်စ်တွေထက်စီအောင်မှာပဲ။မြမနှစ်လောဆင့်ရနှစ်ရက်ပေါင်းမိရင်ငါတို့ခံနိုင်ရန်ခက်ခဲမေ။သူတို့ကိုအနိုင်ရဖို့ခံမေ။သူစင်အင်အားနှဲ့အောင်ပြုမတော်မေ။တမန်ဆက်နှစ်ယောက်လည်းပြတ်မရောက်ဇင်းမဲ့စစ်ကူလည်းမပေါ်ပေါက်အောင်ပြုရမေ။သူတမန်တို့ကိုငါတို့ရှားတဲ့အကြောင်းမြမကိုမပေါက်ကြစီနေဂျင်းမဲ့စစ်ကူကိုတန်တရားရှိရှိနဲ့
Pien Mingao Mioni Vazi Lu Jian Lu, the man sent the outdoor cosini. Shadden and Sama Bashi de Dine, Pien Mingao Nga, Shakai Neba Mo Shango Tibi Ma, Hanarigo So Melu Suri. Shaku, Shakango Tai Bibi Lo Lu Chili Du Yeruku, Inwaku Tanan Zira Muri. Pien Mingao Nga, the Kango Tila Tang the Yarika, Shasa Dreha, Sidi Boba Miaswane, but they go Tini. Pien Mingao Ye, Bianchigo, Chatai Me Jenny. Being Ming Anga, Shakai Mugu Lo Jano, Shakai Sam Makanai Lu, Panga Mugu Beauty, Shakai Sayeda, Naram Milaka, Boba Tatano Sumi B, Pisi Osa, Chungwe Janarigo, Simi Tatimi, Dan Rego Beauty, Shakai Mugu being Ming Ao Jaro, the metal Gamanigo, a soundari, Dan Rego Beauty, Naram Mila Rukule, Shao Lai Lu, Pansi and Mini, Being Ming Anga, Shakai Muga, Pomo Shango Mianti, La Langa Mabianetra. Jasa Drinem so daddy. Shakai Mulin Kamni, being Ming out yet the middle. So be it and not daddy. Being Ming out, but more shango shall be. Don't man shall the meal, pay you see. Homoma Bubarigo and I you see Lu. In Waku, maybe a man needy. Then we might she did, Shakai me at Daro, Narami Laga. Then to a mamma new one. But they might, Yasa Drishi go Jarika. But they go Kulu, Jasa Drita and Kazari. A Kuni Lulu Kazalari, Narami Lago, Munega. Tutanga damahu, Dineti, Pietori, Lu Saint Jimmy, Mima Jam Jam Soinero, Minga Tangulai, Mingo go nga at the pie, Nalaka down when shooty. Me pie a jaya, Jakai Mugu, Nalota y be me, so be, Nara me lago, meini, Nara me lagule, tied in the loo, Sule be romuli. A now Jakai Mulo jaya, that's in a der poesi romuli. But a madama, the me banyago, demu. The main daline, the main dangerugo, sike piecanu, Poba du ye garo bidi. Turia dama, the main hawking o demu. The main lawni yene, the main zegon di rigo, sike canu, Poba du ye garo bidi. Nada bano tatang, simi miasoni, chisidi. Nara me lagule, Poba miane, like basidi. Shango jaro, Nara me lago, nadelo. Tibugule, bile ma pitang. The murigo, ma diga. Then we shall need, takai piercing jim a buneo. Maru the king, Yazad ready, Boba ya lojin it, Tilari. But they ma daddy needy, Jakai Mugu, lo jemmy. Shine may know the king daro, Nara me latte, Junkan Lubaka, Gamoswa, Totu leva. Tomo ying, Maru takai piacia melo, she suba. Being me got saltari, Daminigo, Matisini. Tatao, then re dari, mini woman, Totu lime. Erika, then rego, redigo shami. Then we shall be, Jakai Mugule, Rega da shami. The main banyan, the main oquinole, Dushi and me no jaja, Nara me lago colo, than rego chili. Dushi mare da jesu jariga, than re dariga. Mosede inati masago, cosangere. Mimido the king at daro, Nara me latan, patu jari. Drogo Nara me laga, so let we chimine. Than we she be me come in lurile, jayunedra. Than rega qualu, shango gitari. Than rego mono shabby, shakai mugo, sele chibiani. Shakai Mudarile, Mimido the Kedaro, Nara me laga, Mosiku Nyazwani, Tila di go jayariga, Wena ajani, Patu jari. Shakai Mugu Samyari, being Mikami, the metal, Kamaniga, Josa Benza, Kanai Dolly, Mosi Uma, the maid daline, the maid lawni jeruye, Taikaku Makanai, Nara me la dagale, Piwin labianetra, Kamanile, Tapialu piari, Tami me pilumalo, Monuga pensuri, being Mikami, the middle, Sobi, Tanani to go. Tamming Boba, do ye don't know canoe gole, lay ya pansidi. Jaza Driga, but they money say, but they saw Tiloa, Tobelo, a mattingo, but they saw ye canoe be, but they got Hanarigo piani. The Noto Piago Shado, Muda Madari, Galijaitigo, Shuzari. Ericama, but they saw Maddi Tanga Sayaudi. Sama, being Mingo yet the metal Gamanine, the middle of Sobi, Tanarua, Shakai Mugo, they say, Pammy, do she ne layout Satadi. But they know shall be. Sago Jaza Ripabi, Labama Catomuri. Being me on the Nanit disabu be, the Sago Papia do down, the Sapawi to the mean at the Madu di, Naleto Javiari Lumino Muri. Eri Niago, Titano Dolu Koyama, Tushin Labama Cade to a town, Takanalu Dimiani. Tushinga, a mamma had the Mongo, but they know Lubi, Kamanine Sobi Tanarugo, Josiri. But they ma Kamaniga, Saitalu Diri. Minimi Sobi Tana. Mahatamu Jogelu, Tushine, Satari. Shazadriga Bogo Shalto, Sobi Chanaku, Mibiasha Miaudi. Shazadriga Bogoma, Nalin the same Pulo City.
Eri nali nasi ne jangai ngu amye ne, tamu na u ne sikere ko ajo lo si ne. Awe baso enyi miyoso ne, laso natao ni ko lasang pye po si ne. Amisa ko shurisi khalo si do mu ne. Sama, si miyo shi ye taro ya saadre jayao ete, tami panye tami ngokwe ne, mumet di na pati miya. Jangai mi miyoari ko nyinyo nyinyo ang, ne ni si man bito minu tanu lu piyange cha. Jangai mi nara mila a tipyo ne dakwa, Shunata Demi, Leia Pansi Tari, Myama Pinya Shinui, Pati Babu Biduga, Patain Babe, Latama Lwadamane, Shakantari Anna, Kaunu Jayaku Kokeba, Eri Amisago Shabiro, Nara Melago, Naha Binao, Myama Pinya Shin, Ajinge Ngase Chause Kanugu, Pagoku Kosange Jari, Shakai Mu Pialu, Tamilo Sobi Janani, Tamato Gamiruha, Hanariko Pali Digo, ပေါ်မမရှန်းနွားနှိမ့်နေနေတဲ့ဘေးမင်းကမသိသေးမီမူမန့်ငယ်တပါးကဘေးမင်းကကိုရှောက်တယ်အရှင်မင်းကြည့်သည်ရခိုင်ကိုရှားထားသည်မှာတောစင်အိုင်းကိုကြောက်ခဲ့သည်အာဒီကာလနေတူတယ်ဇင်လေတောစင်ငယ်ကိုမစည်းစေဘဲစင်ကားကိုကြည်ရတဲ့စင်ဟုံးစီအားစီစီတကယ်တို့ဖြစ်တယ်ဇင်လန်းနဲ့နေတွင်စင်ဟုံးစီမှာလိမ့်ကြမှာဆူရတယ်ရခိုင်မမညီညွတ်သေးပဲတမတ်တော်ကိုရွှေနှန်းအပ်ခဲ့သည်မှာမှားလိစွာတကားအ
mẹ chí rì hà. Mẹ mẹ tà kè tù, ngà à tù tì áo mẹ mẹ xào trì chà tì lù mẹ nọ mù rì. Ả đi kà mù mẹ chí nù gà, ạ xì mẹ chí ạ khai ngù yà xì ngà, nhì tù à ạ xào thà mẹ nì lù mẹ rò mù mù. Ngà tà mẹ yè chào xoà kù ịn hoà rì xào xì tì. Mẹ yè tì ngà tù à, bì nù chà tì phì yùi tà mẹ rò xò bì chà nà nì, tà mẹ tò gàm nì rù gù xà khai mà thà သမတ်တော်ကထားမေလို့မိန်တော်မူပြီးဖြစ်တဲ့အတွက်အချိန်မောတီကိုထင်လျက်ထင်နိုင်ကိုကျွန်တော်တို့မရှောင်ဝင်ခြင်းဖြစ်ပါတယ်လို့ရှောက်ထားကြတယ်။အမတ်ကြီးရှောက်ထားတဲ့အတိုင်းမှန်ပြီလေလို့မိန်တော်မူပြီးအမတ်ကြီးအားမိမဟာရာဇာဘွဲ့ပေးတော်မူတယ်။ဘုရင်မင်းအောင်ကဗမောရှာနှုတ်ကိုအောင်းတော်မူပြီးမိမရောက်ကြခြင်းငယ်တွေကိုထုတ်ခဲ့တယ်။အဲ့ဒီညမှာတုတ္တတော်မဆက်ကိုနာတော်မူတယ်။ပရိသတ်များရှင့်
ောင်လေးရဲ့အပိုင်းကိုပဲဖြစ်ပါတယ်ရှင်။ဒီနေ့ရဲ့အကြောင်းအရာလေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျမမီပဲဖြစ်ပါတယ်။ဒီနေ့မှတင်ဆက်ပေးခဲ့တဲ့စီစဉ်လေးကိုအစားအနေအဆုံးအထိနားဆင်ရပြီးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူဝဲတင်ရှိပါတယ်ရှင်။